โอเคสรอูเซนเจซูบาที่อะบังดีมาที่มาเวนาโรเมပြောချင်တာကဒီဘတ်စတာဆော်ရီဒီဘုဒ္ဓဘာသာနဲ့ပြန်လာပြီးတော့ဘတ်ဒင်းကွင်းရဲ့ကိုဘတ်စတာဖြစ်ပြီးတော့သူပြောတော့တဲ့အရာတွေကဘုဒ္ဓကျမ်းဂိုင်းမှာလည်းမရှိဘူးဘုဒ္ဓကိုတမန်များဆောင်ဖရားလည်းမပြောခဲ့ဘူးတဲ့ဆိုတော့နောက်ဆုံးအဲ့ဒါလိညာတက်တက်ဖြစ်တယ်လိင်းနေဆိုတာဒီဦးစင်းကသူတာဝန်ရှိတော့သူထောက်ပြတာဖြစ်တယ်เนาะဒါဦးစင်းဖက်မှာလုတ်တင်တဲ့အရာဖြစ်တယ်ဖရာလည်းကြားထဲနေခရိယာမင်းမတူညီတဲ့အကြောင်းလေးတွေကိုဒီဗီဒီယိုကိုကြည့်မဲ့လူတွေကတော့ကျွန်တော်ပြောပြပေးတာဖြစ်ကျွန်တော်အနေနဲ့ဘယ်ပုဒ်တဘာတာကိုစောကားခြင်းတစ်ခုမှမရှိပါဘူးအဲ့လိုမျိုးတဖြည်းဖြည်းနဲ့ကျွန်တော်တို့အပြာဟန်တောင်မှဆွေးနွေးဖို့ပေါ့နော်ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေကဲဒီကနေ့မှာတော့အာလုံးသောဓမ္မချစ်ခင်သူတော်စင်များကိုဘာသာရေးဘုဒ္ဓဖြစ်စီမဲ့ဗီဒီယိုပိုင်းလေးတစ်ပိုင်းကိုဦးစင်မျှဝေပေးမှာဖြစ်ပါတယ်လွန်ခဲ့တဲ့ဇွန်လ23ရက်နေ့ကဦးစင်ဗီဒီယိုပိုင်းလေးတစ်ပိုင်းတင်ခဲ့ပါတယ်ဒီဗီဒီယိုပိုင်းလေးပါမြတ်ဗုဒ္ဓနဲ့ပတ်သက်၍အလွန်ကြောက်စရာကောင်းသောမဟုတ်မမှန်လောက်ကြံပြောသူများဆိုပြီးတော့ဒါဥစဉ်ဒီဗီဒီယိုဖိုင်ကိုတင်ခဲ့တယ်ဗုဒ္ဓမဟောတဲ့ပါဠိတော်တွေကိုရွတ်ဖတ်ပြီးတော့ဗုဒ္ဓကဂေါတမဗုဒ္ဓကဒီလိုဟောခဲ့ပါတယ်ဒီလိုပြောခဲ့ပါတယ်လို့ပြောတာကိုမဟုတ်တဲ့အကြောင်းကိုဒါရှင်းလင်းပြောပြတဲ့ဘုသူတ္တရစရာဘာသာရေးဘုသူတ္တဖြစ်စရာဗီဒီယိုဖိုင်လေးပါအဲ့ဒါလေးကိုဥစဉ်ဂျွန်လ23ရက်နေ့ကဦးစင်တင်ခဲ့ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဦးစင်တို့ဖာသာမာတင်မနာလိန်ဒါမြန်မာလူတွေလူရေးထားတာပေါ့သူကတော့ဒီမှာတော့အင်္ဂလိပ်လူရေးထားတာဖာသာမာတင်မနာလိန်ဆိုတဲ့ဒီပေကနေပြီးတော့ဒီဖာသာမာတင်မနာလင်ကနေပြီးတော့တင်ကွယ်ခရိယံတရားဟောဆရာတချို့ဤဗုဒ္ဓဘာသာအကြောင်းကိုလွဲမှားစွာပြောဟောကြသည်ဖြင့်ဗုဒ္ဓဘုန်းတော်ကြီးတပါးဤပြန်လည်ရှင်းပြခြင်းအပေါ်တုံ့တက်ခြင်းအပိုင်းတည်းတဲ့ဒါဥစဉ်ကဒီလွဲမှားစွာပြောတာကိုအဲလွဲမှားစွာပြောတဲ့သူတွေကိုဒါဥစဉ်ကရှင်းပြတာအဲ့ဒီရှင်းပြတဲ့ပုံမှာသူကပြန်ပြီးတော့တခါသုံးသက်တဲ့ဗီဒီယိုဖိုင်လေးပါအဲ့ဒီဖာသာမာတင်မနာလေးဆိုတာဒါဒီဆရာပါပဲအဲ့ဒီဖာသာမာတင်မနာလင်ကနေပြီးတော့ဒါပြန်ပြီးတော့သုံးသက်ပြထားတယ်အချိန်အပြည့်ဘယ်လောက်ကြာလဲဆိုရင်တဏှာရင်နဲ့မိနစ်20ကြာပါတယ်တိုးတော့လည်းပဲနားထောင်လူသူတွေအတွက်တော့ဒါဘူးတုဒ္ဒဖြစ်နိုင်ဖို့အတွက်ဒါဥစဉ်ကနေပြီးတော့ဒီဗီဒီယိုဖိုင်လေးကိုမျှဝေပြပေးတာဖြစ်ပါတယ်ဒီဖာသာမာတိမနာလေးပြောပြတာကိုနားထောင်ခြင်းအဖြစ်ဘူးတုဒ္ဒတစုံတရာကတော့ရရှိမှာပဲဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်အကောင်အဆိုးအကြောင်းကျိုးကိုစင်ရင်စင်စားဝေဖန်ပိုင်းခြားနိုင်တဲ့ဉာဏ်ရှိသွားရှိတဲ့နာတဏှိအပြည့်ဉာဏ်နာပေါ့အဲ့ဒီဉာဏ်နာလေးနဲ့ဒါဥစဉ်တို့ဓမ္မချစ်ခင်သူတော်စင်များတည်တည်ချာချာလေးနားထောင်ပြီးတော့ဘုသူတ္တများပွားကြရအောင်ဟယ်လိုအားလုံးမင်္ဂလာပါဒီနေ့ဖာဒါလေးကနေပြီးတော့ဒီနေ့ဗီဒီယိုတစ်ခုလေးကိုဒီတုံးတက်ဆရာလေးရှိပါတယ်ဒီဗီဒီယိုကတော့မိနစ်30ကြာကြာတယ်ဆိုတော့အဲ့ဒီဘောမှာကျွန်တော်တို့ဖာဒါအနေနဲ့တုံးတက်ဆရာလေးရှိတယ်ပေါ့နော်ဆိုတော့ခုနတွေ့ရတာကတော့ကျွန်တော်တို့ဒီဗုဒ္ဓဘာသာရဲ့ဖုံးတို့ကြီးတပါဖုံးဖုံးတပါနဲ့ဒီဖက်ကတော့ကျွန်တော်ညာကိုခရိယံဘာသာဖက်ကပေါ့နော်โอเคဗုဒ္ဓဘာသာနဲ့ဘယ်လိုလဲဒီခရိယံဘာသာကိုပြန်ပြောင်းလာတဲ့လူကတော့မသိဘူးဒါခဏနေတူတူနားထောင်ကြမယ်ဒီနေ့ဗီဒီယိုကတော့အရင်စစ်ဝန်စားစရာကောင်းပါတယ်ဒီကျွန်တော်ဒီနေရာမှာလေးစားချင်တာကတော့ဒီ
ပုဒ္ဒဘာသာရဲ့ဘုံဘုံတပါကိုလေးစားပါတယ်သူရဲ့ဒါသနာရဲ့တုံတင်ချက်ကိုလွင်မှားစွာနားလဲကြတဲ့အပေါ်မှာသူကကျွန်တော်တို့မှာဒီလိုမဟုတ်ပါဘူးကျွန်တော်တို့ပုဒ္ဒဒါသနာရဲ့တုံတင်ချက်ထဲမှာဒီလိုမဟုတ်ပါဘူးဒီလိုရရဒီလိုနားလဲဖို့လွှဲကြတာပါဆိုတဲ့ဟာလေးတွေပေါ့နော်သူကပြန်ပြောပြတာအဲ့ဒါကမှန်ကန်တဲ့အရာဖြစ်တယ်ဖာရာနဲ့ထောက်ခံတယ်ဆိုတော့အဲ့ဒါကြောင့်ပဲက
နာတို့ရမယ်ဘုဒ္ဓဘုံတော်ကြီးတပါးရဲ့စကားမှလည်းပါတယ်ဒီအပေါ်ရန်လောက်နဲ့သူတပါးရဲ့ဘာသာအကြောင်းကိုပြောရင်တော့အများကြီးမှားသွားမှာဆိုတော့အဲ့ဟာလေးတွေသင်ခန်းစာရစရာလေးတွေဖြစ်တယ်ဒီနေရာမှာစတိဗီတို့မှာစင်တကယ်ကိုမထင်ထားရမထင်တကယ်မတွေးဝတ်စရာအထိဘယ်လိုပြောမလဲဆိုတော့ဒီခရိယံဘာသာအဲ့ဒီထဲမှာနော်ညီအကိုခရိယံဘာသာတယောက်ကနေပြီးတော့အစမှာတော့ဘုဒ္ဓဘာသာဝင်ပေါ့အဲ့ဒါခရိယံဘာသာဖြစ်လာပြီးတော့အဲ့ဒီတင်းကွင်းညီအကိုခရိယံရဲ့ဘာသာဖုန်အတရားဟောဆရာဖြစ်လာပြီးတော့အိုး तू ကလင်ညာကောက်ချစ်ပြီးတော့နော်လူအားလုံးခရိယံတွေကိုတော်တော်များများကိုလင်ညာတော်တဲ့အရာတွေရှိတယ်အဲ့ဒါကတော်တော်လေးကိုယုံဆိုးတဲ့အရာဖြစ်တယ်ဆိုတော့ clearly TV တို့လုတ်ချင်းကကျွန်တော်အနေနဲ့ကျွန်တော်တို့ရဲ့ဒီမှာဘုရားဖုန်တော်ကြီးတပါးကိုလည်းမကြင်ညိုတော့မဟုတ်ဘူးတို့ကမလေးစားတော့မဟုတ်ဘူးကျွန်တော်အခုဗီဒီယိုလုတ်ချင်းကကျွန်တော်တို့အထူးတပည့်ကျွန်တော်တို့ရဲ့ခရိယံဖက်ကနေဘာဖြစ်ဖြစ်ခရိယံပြောလိုက်ကကက်သရစ်ခရိယံအော်ဒတောခရိယံပေါ့နော်အာညီအကိုခရိယံများတင်းကွယ်ခရိယံများဆိုပြီးမှသုံးမျိုးသုံးစားရှိတယ်ဆိုတဲ့ဟာကိုလည်းဒီမှာဘုရားတာသနာဖက်ကကြီးတဲ့အာဒီကြီးစုမဲ့လူတွေကိုလည်းသိစေချင်တာပေါ့တခါတည်းခရိယံတို့ပြောလိုက်တာနဲ့ကျွန်တော်တို့ခရိယံတွေအားလုံးရဲ့တုံတင်ချက်ကမတူဘူးဆိုတဲ့ဟာလေးပဲပေါ့နော်အဲ့ဒါလေးတွေလည်းပြားချင်တော့ TV တို့လုတ်ချင်းဖြစ်ပါတယ်ဒါဒီဗီဒီယိုထဲမှာပါတဲ့ပုဒ်တာဖုန်းတော်ကြီးတပါးရဲ့တုတ်ပြန်ချက်တွေဟာသူ့ရဲ့အခွန်အရေးတစ်ခုဖြစ်တဲ့ဒီထက်မှာလည်းကျွန်တော်ညီအကိုခရိယံဖက်ကပုဂ္ဂိုလ်ရဲ့အပြောအဆိုမှားတော့တဲ့အရာတော့တဲ့ကျွန်တော်တို့ကပုဒ်တာဒီဒီဗီဒီယိုထဲကနေပေါ့နော်အဲ့ဒီခရိယံတွေကိုစားကျွန်တော်တောင်းပန်ပေးပါတယ်တော်တော်လေးကိုမလိတ်တပတ်လုပ်ပြီးတော့အဲ့ဒါမျိုးလုပ်လို့မရဘူးโอเคပြောတာ intro လုပ်တာကြာတော့ပြီနားထောင်ကြည့်ရအောင်တော်တော်လေးကိုမထင်မာဒီယူဆောစရာတွေဖြစ်ကုန်တာပေါ့နော်တော့ခရိယံဖက်ကလို့ရတွေကိုပြောချင်တာကဘယ်လိုလဲနော်ဓမ္မချစ်ခင်သူတော်စင်အရှင်ဘုရားမရှိတော့ရင်ဒီတော်သူဘသူအုပ်ချုပ်လဲဘသူတွင်တင်မလဲအရှင်ဘုရားအစ်မန်နဲ့ဖရာလားဒါမှမဟုတ်စစ်မန်နဲ့ဖရာဆိုတာရှိတယ်ဘုရားကမေးဘုရားကမေးတယ်ဘုရားကပြောလို့ရှိအာဘုရားမဟုတ်ရင်ငါဒီရောက်ကြရကလို့လေမြင့်တဲ့ဘုရားကိုဖြစ်တယ်။ဒီလိုဘုရားကြီးတည်တဆူကြီးတော်ပြားလာရှိတယ်။စိနံရဏနာဘဝိတ္တိဘုရားစင်ဘုရားမဟာသိခြင်းမရှိဘူး။ဘလောက်ပဲကျွန်တော်ကြိုးစားကြိုးစားအပင်နဲ့အမေရဲ့ကနေလုံးရောက်နေတဲ့လူခုတဲ့တော့ကျွန်တော်ကကောင်းတာတဲ့အသက်ရှင်တဲ့ဘုရားကိုကြည့်တဲ့ဘုရားကိုရှာရတာဖြစ်တယ်။အဲ့တော့သူပြောတဲ့စကားလည်းယူယူလေးပဲစကားသုံးခုမဲ့သူပြောတယ်အဟာဥဒ္ဓမာဂူရီတော်ဧကဘုဒ္ဓအချီတိဇိညာပရဏန္တဘဝေတိနော်ဓမ္မချစ်ခင်သူတော်စင်များအလုံးကိုစိတ်နှပြအစင်သာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်ဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ Okay ကောင်းပြီအဲဒီကျွန်တော်ဒီမှာတစ်ခုနာဗီဒီယိုဖိုင်အတော်လေးနှစ်ခုတို့ရတာကဘာလဲဆိုရင်အဲ့ဒါကကျွန်တော်တို့ညီအကိုခရိယံနေဖက်ကနေနော်ပြောသွားတယ်ဒီပြောဆိုသွားတဲ့ဗီဒီယိုဖိုင်နယ်တစ်ခုဖြစ်တယ်ကျွန်တော်ခရိယာမှာခုနပြောတယ်လို့နော်ဦးစင်ကိုပြောပြချင်တာကကျွန်တော်တို့မှာမြန်မာပြည်မှာကျွန်တော်တို့က Roman Catholic ခရိယာတွေလို့ကျွန်တော်တို့ကိုတည်မယ်ဒါတော့ကျွန်တော်ပိုးဟာမင်ကြီးရဲ့ဦးဆောင်မှုအောင်မှနေတဲ့ခရိယာတွေပေါ့နော်တစ်ဖက်မှာမြန်မာပြည်မှာဆိုရင်ချင်းခရိယာတော့နော်အဲ့ဒီလူတွေကကြတော့ကျွန်တော်တို့ Roman Catholic ခရိယာကနေ 80,500 ကနေခွိုက်ထောက်သွားတဲ့အသင်းခရိယာတွေလို့ခေါ်တယ်သူတို့ကိုလည်းမြန်မာပြည်မှာတော်တော်များများတွေ့ရမှာဖြစ်တယ်။အခုနာဗီဒိုဖိုင်မှာတွေ့ရတဲ့အဖွဲ့ကဒီအမူရင်းခရိယံအတင်းတော်နေ1519ကနေလွေးတော်တဲ့ဒီခွိုက်ထော့တော်တဲ့အတင်းတော်အဲမှာဘာဝင်တဲ့လူတွေရဲ့စကားတွေဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်။ကျွန်တော်တို့ Roman Catholic ခရိယံနေပူရမင်းကြီးမြန်မာပြည်မှာလည်း2019မှာလား2019မှာလားမသိတော့ဘူး။အဲ့ဒီမှာရောက်ခဲ့တုန်းကနော်
ဒီအားလုံးကတွေ့တယ်သူရဲ့ဥဆောင်ဟွန်အောင်မနေတယ်တကယ်မူရင်းခရစ်ယာန်တွေကိုပြောပါဆိုရင်ကျွန်တော်တို့က Roman Catholic ခရစ်ယာန်တွေကကျွန်တော်တို့မူရင်းတမန်တခင်ယေရှုကျွန်တော်တို့ကိုယ်ဝေတဲ့တခင်ယေရှုရဲ့လက်ထက်ကနေရနေစင်တက်လာတဲ့ခရစ်ယာန်တွေဖြစ်တဲ့အကြောင်းကိုလည်းဗဟုသုတပြောပြခြင်းပါတယ်ပြီးတော့ကျွန်တော်တို့မှာ Orthodox ခရစ်ယာန်တွေဆိုတာရှိပါသေးတယ်တို့ကကြတော့ဒီကျွန်တော်တို့မူရင်းခရစ်ယာန် Catholic အသင်းတို့ Roman Catholic ခရစ်ယာန်ဘာသာနေပြီးတော့ဒီ AD 1054မှာခွဲထွက်သွားတဲ့အတင်းတော့ဖြစ်တယ်သူတို့လည်းခရစ်ယာန်ပါပဲပေါ့နော်ဆိုတော့ကျွန်တော်ကတော့ AD 30ကျွန်တော်တို့ရဲ့သခင်ယေရှုရဲ့လက်ထက်ကရနဲ့ရှင်းသက်လာတဲ့ခရစ်ယာန်ပါຫນွေပါခရစ်ယာန်တွေကဘယ်သူတွေလဲဆိုတော့ကျွန်တော်တို့ဘိုးရမင်းကြီးရဲ့ဥဆောင်မှုအောင်မှာနေတဲ့ပုဂ္ဂိုလ်တွေနော်အခုနပြောခဲ့တဲ့DVD တို့ file ကိုပြောတဲ့ပုဂ္ဂိုလ်တွေကကြတော့ကျွန်တော်တို့ Roman Catholic Christian ကနေ8500မှာမိခင်အတင်းတို့ကြီးကိုတောင်မှစန့်ကျင်တော်လှမ်းပြီးတော့ခွိုက်ထွားတော်ပြီးသူတို့ idea မျိုးမျိုးနဲ့လုပ်ပြီးတော့ဒီစစ်မှန်တဲ့ Christian တရားကိုလည်းဒီမဟာယွန်းစွာနဲ့တိပယ်ပြန်ပြီးတော့အခုဆိုရင်အမြောက်အများစွာသူတို့ခွိုက်ထွားတော်ကြပြီးအဲ့လိုခွိုက်ထွားတော့နောက်ဆုံးသူတို့ lawyer တွေဆွဲသူတို့ထင်းတယ်လို့သူတို့မှခေါင်းဆောင်ဆိုတာမရှိတော့ဘူးလေအဲ့ဒါကြောင့်တို့ပြောတာလေးတွေဟာကျွန်တော်တို့ခရစ်ယာန်အားလုံးကိုကိုစားမပြုပါဘူးတော့ပေါ့နော်တို့မှပြောမှဆိုမှရှင်းတယ်တကယ်လဲတောင်းပန်ကျွန်တော်တို့ဖက်ကနေတောင်းပန်ပါတယ်နော်ဒါအခုပြောတော့တဲ့ဗီဒီယိုလေးတွေအားလုံးကတော့သတိထားစရာပဲဘာသာတစ်ခုကိုလင်ညာကလိမလိတပါလို့ပြမဒီဘလို့ပြမဆိုင်ဆောင်လို့မရဘူးโอเคကျေးဇူးပါပဲနားထောင်ကြည့်အောင်ကဲဒီနေ့မှာတော့အားလုံးတို့ဓမ္မချစ်ခင်သူတော်ရှင်များဘာသာရေးနဲ့ပတ်သက်ပြီးတော့အတိညာကြီးကြီးရှိထားနိုင်ဖို့စင်ကြီးတုံတရားများထားရှိနိုင်ဖို့ဘာသာရေးနဲ့ပတ်သက်တဲ့တိထအပ်တဲ့ဘုသူတ္တများရရှိစေဖို့အတွက်ဗီဒီယိုပိုင်းလေးတစ်ပိုင်းကိုဦးဇင်းနဲ့အတူတိတိချာချာလေးဂရုစိုက်ပြီးတော့ကြည့်လိုက်ကြရအောင်ဆိုတော့အဲဒီစကားတို့တော့မဟာနဲ့ကောင်းတယ်ကျွန်တော်တို့ကဘယ်သူမှဆိုကိုယုံကြည်တဲ့ဘာသာကဘာကြောင့်ကိုယုံကြည်တယ်လဲဆိုတဲ့အရာကကျွန်တော်တို့တိဖို့လိုအပ်တယ်ဟုတ်တယ်ဗုဒ္ဓဘာသာဝင်ဆိုတဲ့သူရဲ့ဗုဒ္ဓဘာသာဝင်အလောက်တိဖို့လိုတယ်လို့ကျွန်တော်တို့ခရိယံကလည်းကိုကဘယ်ခရိယံဘယ်နဲ့ပေါ်လာတဲ့ခရိယံနဲ့ဘယ်သူကမူရင်းခရိယံနဲ့ဒါလေးတွေကျွန်တော်တို့ဘယ်နေလာတယ်ဆိုတာကတိဖို့လိုအပ်တယ်နော်တရားဟောခြင်းပေါ်မှာတော်ဟောတိုင်းနဲ့ကျွန်တော်ခရိယံနဲ့အတိကပြောတာအပြောအဆိုကောင်းရုံနဲ့ပါစတာယာထူတင်တော့မရအောင်ကျွန်တော်တို့အဲ့အကြောင်းလူတချို့ရဲ့အလုပ်ကြောင့်ဒီခရိယံဘာသာနာမည်တစ်ခုလုံးကနာမည်ပြက်လာတယ်နော်ဒီမကြီးညိုစရာမကောင်းတော့ဘူးဒီဘာသာရေးဆရာအလွယ်တုံးစားလုပ်တဲ့လူတွေရဲ့အမားကစစ်မှန်တဲ့ခရိယံဘာသာကိုဒီမျက်နှာအိုးတုပ်တယ်လို့ဖြစ်တယ်မျက်နှာမဲပေါ့နော်မျက်ဒီအိုးမျက်နှာကိုအိုးမဲနဲ့တုပ်တယ်လို့ပေါ့တော်တော်လေးကိုရုပ်ဆိုးစေတယ်ဆိုတော့အကြောင်းခုနကကျွန်တော်တို့ရဲ့ဘုရားဘာသာရဲ့ဘုံတော်ကြီးတပါပြောတယ်လို့ကိုကဘာသာတရားနဲ့ပတ်သက်လာလိမ့်လာထားမယ်ကိုကဘာကြောင့်ယုံကြည်တဲ့သူတပြည့်သူများပါတာကိုလည်းလေ့လာရမှာဟုတ်ပြီနော်ဆိုတော့ဒါဖန်ကန်တဲ့အရာဖြစ်တယ်ဆက်နားထောင်မယ်ဗီဒီယိုကိုကသူတကွာကြည့်ကြမယ်သူပြောတယ်လို့ပေါ့နော်โอเคအခုသူဖွင့်ပြမယ့်အရာကတော့ကက်သလစ်ခရိယာန်တွေဖက်ကနေပြောတဲ့အရာမဟုတ်ဘူးမူရင်းခရိယာန်တွေကပြောတဲ့ဗီဒီယိုတွေမဟုတ်ဘူးအဲ့ဒါကညီအကိုတင်းကခရိယာန်တွေဖက်ကနေပြောတာတဲ့စကားတွေဖြစ်တယ်နော်နားထောင်မယ်ဟုတ်ကဲ့ပါမင်္ဂလာပါဆရာမင်္ဂလာပါကဲကြိုးစားဒီတကလေးဒီဦးဇင်းတို့ဗုဒ္ဓဘာသာကနေပြီးတော့တခြားဘာသာကိုပြောင်းသွားတဲ့တခြားခရစ်ယာန်ဘာသာကိုပြောင်းသွားတဲ့တကလေးပဲဖြစ်ပါတယ်โอเคအဲ့ဒီမှာဦးဇင်းပြောတယ်လို့ကျွန်တော်ခရစ်ယာန်ဘာသာလို့ပြောတဲ့နေရာမှာခုနကကျွန်တော်ပြောသွားတယ်လို့ပဲเนาะခရစ်ယာန်ဘာသာမှာကျွန်တော် Roman Catholic ခရစ်ယာန်တို့ပြောCatholic ခရိယံတော့ပြောเนาะအဲ့ဒီခရိယံကဘုရားမင်းကြီးဦးဆောင်မှုအောင်မှနေတဲ့ဒီ AD 30 33နော်တခင်ယေရှုရဲ့လက်ထက်ကရယ်ကနေစပြီးတော့တည်ရှိတာတဲ့အမူရေးခရိယံတမျိုးရှိတယ်အဲ့ဒီကနေ AD 1519မှာခွဲထွက်သွားတဲ့ Orthodox Christian ရှိတယ်เนาะပြီးတော့အခုနဦးစင်ပြောသွားတယ်အပြောအဆိုပြောမှားရင် sorry ပါเนาะဦးစင်တော့ပဲဒါခေါ်ရမယ်ဦးစင်းနာဖုံဖုံလာပေါ့နော်ဘယ်လိုဖြစ်ဖြစ်ဦးစင်းအခုနပြောတော့ဒီခရိယံဘာသာမှာဒီဗုဒ္ဓဘာသာနဲ့ပြောင်းသွားတဲ့ဒီအခုဆရာလေးပေါ့နော်ဆရာကကျွန်တော်တို့မူရင်းခရိယံဘာသာထဲမှာ
ပြန်သွားတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးအဲ့ဒါက8519မှာမူရင်းခရိယံပါတာကိုစန့်ကျင်တော်လှန်နဲ့မာတင်လူသားတည်ထောင်ခဲ့တဲ့အသင်းတော်ကနေအစစ်စစ်အမှောင်မှောင်ကိုယ်လွှဲသွားပြီးတော့ကိုစီကိုစီအသင်းတော်တွေတည်ထောင်ပြီးတော့ထစ်ချင်းမဲ့တရင်ကောင်စတဲ့ဖြစ်ပေါ့နော်အသင်းတော်များစွာတည်ထောင်ကြတဲ့သူတွေကဒါ8519ကနေပေါ်လာတဲ့ခရိယံပါတာဖက်ကိုပြောင်းသွားတဲ့ပုဂ္ဂိုလ်ပါနော်ကျွန်တော်ပြောချင်တာကသူကကျွန်တော်တို့မူရင်းခရိယံတွေရဲ့အာဒွန်တင်ချက်ကိုလုံးဝကိုစားမပြုပါဘူးသူတို့ကအဲ့လိုပဲသူတို့လိုရာဆွဲပဲပြောတတ်ကြတယ်ဆိုတော့မူရင်းခရိယံတောင်မှအတင်းတို့ကြီးတောင်မှပြန်ပြီးမှစန့်ကျင်တဲ့အပွိုက်ထဲနေပါဝင်တဲ့တော့ကြောင့်တချို့သူတို့ပြောတဲ့အထာလေးတွေကလုံးဝကိုမာရုံနဲ့အရာလေးတွေရှိတယ်ဆိုတာကျွန်တော်တို့ခရိယံအချင်းချင်းနဲ့တည်ပြီးသားပါဆိုတော့ပြောချင်တာကသူကမူရင်းခရိယံမဟုတ်ဘူးသူတို့က8519ကနေပေါ်လာတဲ့နီယာကိုအာဒီတင်ခွေခရိယံထဲကပါဆရာတို့ပြန်ဖြစ်တာပေါ့နော်โอเคအဲ့တော့ဒီကဒီဗီဒီယိုဖိုင်ကိုပြပြီးတော့သူတို့ဘာဘာသာကိုပုတ်ခတ်တာမျိုးစော်ကားတာမျိုးရှုတ်ချတာမျိုးအပြစ်တင်တာမျိုးဒါတွေဦးစဉ်ပြောမှာမဟုတ်ပါဘူးအဲ့တော့ဦးစဉ်ပြောမှာကဘာလို့လဲဆိုရင်ဒါဒီဗီဒီယိုကိုကြည့်ရင်းနဲ့ဦးစဉ်ပြောချင်တာဘာလဲဆိုတာပေါ်လာမှာပဲဖြစ်ပါကဲဦးစဉ်တို့တွေတေချာလေးဆက်ပြီးတော့ကြည့်လိုက်ကြရအောင်ခုနဦးစင်ဟုတ်ကဲ့အတူကိုတိုင်ကဦးစင်ကိုခေါ်တာဆိုတော့เนาะအခုနဦးစင်ပြောတယ်လို့လည်းအယမ်းဟန်တယ်ဒီကျွန်တော်ကတယောက်နဲ့တယောက်ရဲ့ပါတာကိုစော်ကားစရာလုံးဝအကြောင်းမရှိဘူးတယောက်နဲ့တယောက်ပါတာရဲ့တုံ့ပြန်ချက်တွေကိုလေးစားဖို့ဒါလေးတွေကလည်းကျွန်တော်တို့မှာဒီလောက်လိမ့်လာစရာပါပဲလေးစားမြန်းနှုတ်တတ်ဖို့လိုအပ်ပါတယ်ဆိုတော့ဒီဗီဒီယိုဖိုင်အခုနဦးစင်ပြောတာလုံးဝဖန်တဲ့ဒီဗီဒီယိုကိုပြပေးတော့လေကျွန်တော်တို့ခရိယံတွေဖက်ကနေအထူးတဖြည်းကက်သရစ်ခရိယံတွေဖက်ကနေပြီးတော့ဘယ်တော့မှဦးစင်းတို့ကိုအပြစ်မမြင်ပါဘူးဦးစင်းတို့မှလုတ်ဒီပြန်ပြီးရှင်းပြခွင့်ရှိတယ်အခွင့်အရေးတစ်ခုတည်းဖြစ်တယ်ဦးစင်းတို့ရဲ့ဘာသာရဲ့အကြောင်းကိုမဟုတ်မှမပြောဆိုသွားကြတဲ့ပုဂ္ဂိုလ်ရဲ့ပုံမှန်ပြန်လဲရှင်းပြခြင်းဖြစ်တဲ့တော့ကြောင့်ဒါကိုကျွန်တော်တို့ကသဘောထားကြည့်ကြည့်နဲ့အာကျွန်တော်တို့ကလည်းအာရောဆေယိုခရိယံတွေဖြစ်တဲ့ရိုမန်ကက်သရစ်ခရိယံတွေအနေနဲ့တော့လက်ခံပေးပါတယ်ကျွန်တော်တို့အခုနောက်ဗီဒီယိုထဲမှာကျွန်တော်တင်ယူစရာလေးတွေရှိမှာပါเนาะโอเคနားထောင်ပါဘုန်းကြီးတို့ကကျွန်တော်ကြုံတွေ့ခဲ့ရတဲ့အကြောင်းအရာပေါ့เนาะဒီပတ်တော်ဘုရားဆိုရင်ဘာသာတရားနဲ့ပတ်သက်ပြီးတော့မှသူကကျွန်တော်မေးတယ်ယေရှုဘုရားနဲ့တိတ္တတခေါတမဘာကွာချလဲပေါ့အဲ့တော့ဘယ်ဘုရားမကောင်းဘယ်ဘုရားကောင်းနေဆိုတာကျွန်တော်မေးတယ်အဲ့တော့ဖရားတိုင်းတော့ကောင်းတယ်ဒါပေမဲ့ကောင်းတာနဲ့ကြည့်ရတော့ဘွာပါเนาะအဲကြောင့်ယေရှုဘုရားဘယ်လိုကောင်းတာလဲဂေါရမဘုရားဘယ်လိုကောင်းတာလဲသူကသိချင်တယ်အဲတော့မြတ်စွာဘုရားမကောင်းဘူးလားလို့ပြီးတော့မြတ်စွာဘုရားလည်းကောင်းပါတယ်ဒါပေမဲ့မြင့်မြတ်တဲ့တရားတွေတန်ရှင်တဲ့တရားတွေနဲ့ तू ပြောနိုင်ပြီမဲ့အပင်ရဲ့နေသူကယ်တင်နိုင်တဲ့ဘုရားတော့မဟုတ်ဘူးဒါကြောင့်လည်းဆိုရင် तू ကလူသားတယောက်ပဲဖြစ်တယ်မြင့်မြတ်တဲ့တရားတွေတန်ရှင်တဲ့တရားတွေပြောနိုင်တယ်တဲ့ဒါပေမဲ့လူတွေကိုမကဲတင်နိုင်ဘူးပေါ့။အပြစ်လို့မကဲတင်နိုင်တာလဲဆိုရင်တဲ့သူဟာဘာဖြစ်လို့လဲဆိုရင်တဲ့လူသားတယောက်ဖြစ်လို့တဲ့။ तू ပြောဖို့ရဆိုဘုရားကတမန်လူသားတယောက်ပဲလို့ဒါ तू ကဒီလို तू သိထားပုံရပါတယ်။တကယ်တော့ဘုရားကတမန်လူသားနေဖြစ်လာတဲ့ဘုရားမှန်တယ်။ဘုရားဖြစ်ပြီးတဲ့နောက်မှာတမန်လူသားထံအတုမရှိအောင်ပို့ပါတယ်။တမန်လူသားတက်ပို့တယ်အတူမရှိအတူမရှိဘူးเนาะအဲ့တော့သူ့ကိုမေးတယ်တဲ့ဦးဇင်းတို့မြတ်ဗုဒ္ဓဂေါတမမြတ်စွာဘုရားနဲ့ခရိယနဲ့ဘာကွာလဲလို့မေးတယ်အဲ့တော့ဘာကွာလဲဆိုတာကဒီကွာချားချက်ကိုပြောနိုင်ဘူးဆိုတာကနှစ်ဖက်သလုံးကိုခရိယအကြောင်းကိုရောဗုဒ္ဓအကြောင်းကိုရောတကယ်နှစ်ဖက်သလုံးကိုပိုင်ပိုင်နိုင်နိုင်တကယ်ခါခါနတ်နတ်အတွင်းကြကြသိထားမှာသူပြောပြလို့ရမှာလေအပေါ်ရန်လောက်သိုံနေတော့ပြောလို့မရဘူးဗုဒ္ဓဟာဘယ်လိုဒီကောင်းလဲဒီကောင်းတာကိုပြောပြဖို့အတွက်ဒါဗုဒ္ဓအကြောင်းကိုဒါသူလေ့လာတင်ချလေးသိရမယ်ဗုဒ္ဓဘာတွေကောင်းလဲဘာတွေလုပ်လဲသူဟောတဲ့တရားဘာတွေလဲပေါ့ဒါအတွင်းကြကြက
ခီစီတွင်ကြဒါသူသိထားမှာဘုရားကြောင့်ဘုရားတခင်ကောင်းမကောင်းဘုရားဘလို့ပုပ်ကူလဲဆိုတာကိုဒါသူပြောပြနိုင်မှာဖြစ်တယ်အဲ့တော့ခရိယံကြောင့်ပြောမယ်ဆိုလို့ရှိရင်လည်းခရိယံနဲ့ပတ်သက်တဲ့ဒါအကြောင်းအရာကိုသူတရားလေးလေ့လာထားမှာဒီနှစ်ခုရဲ့ဒါနိုင်ရှင်ခြင်းပေါ့သူနိုင်ရှင်ပြနိုင်မှာဖြစ်ပါတယ်အဲ့အပေါ်ရန်လောက်တိပြီးတော့နိုင်ရှင်ရင်တော့အဲ့ဒီနိုင်ရှင်ချက်ဟာဒါအမှန်တရားထွက်ဖို့ဆိုတာဖြစ်နိုင်မှာကဲအဲ့တော့ဦးစင်ပြောနေတာနည်းနည်းများရှိတယ်ပေါ့နိတရားလေးဦးစင်တို့တည်းတည်းဟိုညံနာလေးနဲ့ထောက်ပြီးတော့တရားလေးကြည့်လိုက်ကြရအောင်ဆိုတော့အခုနာဒီဖက်ကနီယာဂိုခရီးယံဘတ်စတာပေါ့နော်ဘုဒ္ဓဘာသာထဲကနေနီယာဂိုခရီးယံဘတ်စတာဆရာဖြစ်ပြန်ပြောင်းသွားတယ်အခုနာတို့ရတဲ့လူတယောက်เนี่ยบดุเนี่ยเปียวๆปอเนาะตรุสกาสมีมาพุทธพญาเนี่ยคริยันพญาเนี่ยบากว่าเลยสวยอ่ะเอ้อไอ้ฤดีอ่ะจนเราเบลอเปียวมาแหละดีหาฤดีเปียวเนาะอ่ะชี้เด้ตลอดฤดีโหชี้เด้ตะเพ็ดมาจนเราที่มาตรุเปียวต่อเลยอบายฤดีโหเวฟาดาเปียวต่อมาสรุปตะคู่แท้เปียวฉินน่ะก็จนเราคริยันบาดาเนาะจนเราเปียวได้เฉยมาตองมาตะโชลูฤดีอ่ะเบลอเปียวมาจนเราคริยันอัจฉินๆฤดีมาตองมาဘယ်လိုပြောမှန်းတခင်ယေရှုကလောကမှာလာမွေးတဲ့အချိန်ကနေလောက်ပဲအဲဘယ်လိုပြောမလဲเนาะစရယ်ဆိုတဲ့ပုံစံတခင်ယေရှုကဒုက္ခခံတဲ့ဂေဒင်ချင်းပေးတဲ့ကားတိုင်ပုံမှာအတေခံတဲ့ဆိုတာလေးပေါ့เนาะလောကမှာအသက်33နှစ်လောက်အသက်လာရှင်တဲ့စရဖြစ်လူသားလာဖြစ်တဲ့ဆိုတဲ့ဟာဒီဟာလေးတွေကကျွန်တော်တို့ရဲ့ယုံကြည်ချက်နဲ့ဖြစ်တဲ့ဖန်ခံတဲ့အရာတွေနဲ့ဖြစ်တဲ့ဒါမဲ့ကျွန်တော်ကတိထက်ကိုအိမ်မတမကျွန်တော်တည်နိုင်တဲ့အရာလေးတွေရတဖက်မှာလဲကျွန်တော်ညီအကိုဗုဒ္ဓဘာသာဝင်တွေဖက်ကနေလဲတခါတလေအဲ့ဒါတော့ဗုဒ္ဓဘာသာဖက်ကအကြီးအကဲတွေရတော့ပြောမယ်လို့မထင်ဘူးပေါ့နော်ကျွန်တော်ကစကားတွေကဖက်ကနေပြောတဲ့အချိန်မှာတခါတလေအိုးခရိယံဘုရားကအဲ့လိုအစင်းတည်းစတာဖြစ်ပေါ့နော်အဲ့လိုမျိုးလေးတွေစကားလေးတွေပြောတာမျိုးငင်းခုန်တာကြတဲ့အချိန်မှာအဲ့ဒါမျိုးလေးအစင်းတည်နေဆိုတဲ့ဟာမျိုးလေးအဲ့ဒါလေးတွေအဲ့လိုမျိုးကျွန်တော်တို့ကအမှတချို့ခရိယနေရတဲ့ဟိုဘုဒ္ဓကိုဒမများဆောင်ဖရာကပယ်လို့တည်တဲ့စားတဲ့ဖြစ်ဒီဟာလေးတွေကိုကျွန်တော်တို့ကတော့မှငင်းခုန်နေရမယ်အစား Okay သူရဲ့ခရိယဖရာဖြစ်တဲ့ဒီတခင်ယေရှုရဲ့ဒေခြင်းเนาะဒါဘာအတိပယ်တော့ကြောင့်သူဒေပေးခဲ့တာလဲဆိုတဲ့ဟာလေးကကျွန်တော်လိတ်လာလိုက်မယ်ဆိုရင်တော့လေဒါတော့ဒါတို့ခရိယံနဲ့အတော်လေလေးလာတင်တယ်လို့တခြားဗုဒ္ဓဘာသာဖက်ကောမွတ်စလင်ဘာသာဖက်ကောဘယ်သူမှဆိုလေးလာရမယ်လားဖြစ်တယ်ဆိုတော့ပြောချင်တာကကျွန်တော်ရဲ့ခရိယံတရားကဒီတခင်ယေရှုတူတပါအแทပုံမှာပဲမမှုတည်ဘူးဗျာเนาะကျွန်တော်ဒီဦးစင်တို့လည်းဘ ഹു တုဒအနေနဲ့ပြောပြချင်တာကျွန်တော်ကခမီးတော်ဘုရားဆိုတာရှိတယ်တားတော်ဖရာဆိုတာခုနကျွန်တော်တခင်ယေရှုပေါ့เนาะပြီးတော့တန်ရှင်သောဝိညာဉ်တော်ဖရာဆိုတာရှိတယ်အတော့ကျွန်တော်တို့ခရိယန်တွေရဲ့ယုံကြည်ခြင်းမူရင်းခရိယန်တွေရဲ့ယုံကြည်ခြင်းကခမီးတော်တားတော်တန်ရှင်သောဝိညာဉ်တော်ဖရာဒီ၃ပါးသစုပေါင်းပြီးတော့ဖရာအနေနဲ့ဖရာ၃ပါးပေါင်းပြီးတော့ဖရာသစုအနေနဲ့တို့တော့အလုတ်လုတ်ကြတာပေါ့เนาะအဲ့တော့ကျွန်တော်တို့တခင်ယေရှုဟာတချို့လူတွေအရာမာရိယာရဲ့ပိုက်ကနေမွေးကလေးကနေပဲသူကရှိလာတယ်လို့လူတော်တော်များများထင်တတ်ကြတယ်တချို့ခရိယာတွေလည်းအဲ့လိုထင်ထင်ပဲဒါပေမဲ့ကျွန်တော်တို့ခရိယာမူရင်းရဲ့ယုံကြည်ချက်အရာကကျွန်တော်တို့ဒီသခင်ယေရှုကဖယားသူကဖယားဖြစ်တဲ့အကြောင်းဖယားဖြစ်တော်၌ကသူကဟိုးကဘာကိုမဖန်ဆင်းကလေးကသူကသူ့အဖခင်တော်ဖယားရဲ့ဝိညာဉ်တော်ဖယားနဲ့ဒီတားတော်ဖယားကအတူတကွရှိကြပြီးတော့ဖယားဒီကဘာကြီးကိုလူသားအလုံးကိုဖန်ဆင်းတယ်ဒါကျွန်တော်တို့ခရိယန်တွေယုံကြည်ခြင်းပြီးတော့အဲ့ဒီထဲမှာဒီတားတော်ဖယားဖြစ်တဲ့လူကဖယားဖြစ်တဲ့လူကတကယ်ခုနှစ်အရာဆိုရင် 88 ပေါ်လေနော် everyone ကျင်တုံးကဒါ 88 ဆိုတာဒီအတဏ္ဏဆုံးပြန်ခံမှန်းကြတာပေါ့ရဲ့အတိအကျဆိုတာထက်တော့ everyone ကျင်တုံးကအမျိုးသမီးမာရိယာရဲ့ one by မှာဒီဖယားရဲ့အစီအမံနဲ့လူအစာတိအလာခံတယ်နော်လူအစာတိအလာခံတော့ကျွန်တော်တို့ကလောကမှာမြင်ခွင့်ရတယ်ဖူးခွင့်ရတယ်သူက historical person တမိုင်းမှာတကယ်အသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်တူဖြစ်လာတယ်သူကကျတချို့လူတွေကတော့ဘုရားဖြစ်လက်မှတ်ခံမှုတခင်စုလက်ထက်မှာကိုယ်ကဂျူးပါတာ
ဝန်လေးရသူ့ကိုဖျားအဖြစ်လက်မခံခဲ့ပြောချင်တာခရိယံပါတာကဒီပြောချင်တာကပြောကောင်းကောင်းနားမလဲတော့တော်တော်လေးကိုရှုပ်ထွက်ပါတယ်တခိယေစုလောကမှာလာအတီလာခံလုံးဒီတစ်ခုထဲနဲ့ကျွန်တော်တို့ခရိယံတရားကဖွဲ့စည်းထားတာမဟုတ်ဘူးပေါ့နော်ခမီးတော့ဒါတော့တန်ရှင်တော်ဝိညာဉ်တော်စတဲ့ဖြစ်ရှိထားတယ်ဆိုတဲ့ဟာလေးနည်းနည်းလေးတော့ confuse ဖြစ်တယ်အဲအဲ့ဒါလေးကြားထည့်ဘဟုတုတာလေးပေါ့နော်ဆိုတော့ okay ဆက်နားထောင်ရအောင်ကောင်းတာနဲ့ကြည်ရတော့ကွာနော်ကောင်းတာနဲ့ကြည်ရနဲ့ကွာတယ်တဲ့အဲကြောင့်ယေရှုဘုရားဘလို့ကောင်းတာနဲ့ကိုရမဘုရားဘလို့ကောင်းတာနဲ့သူကသိချင်တယ်အဲတော့မြတ်စွာဘုရားမကောင်းဘူးလားလို့ပြီးတော့မြတ်စွာဘုရားလည်းကောင်းပါတယ်ဒါပေမဲ့ညံ့ညက်တဲ့တရားတွေတန့်ရှင်းတဲ့တရားတွေနဲ့ तू ပြောနိုင်ပြီမဲ့အပင်ငယ်ကနေ तू ကယ်တင်နိုင်တဲ့ဘုရားတော့မဟုတ်ဘူးဘာကြောင့်လဲဆိုရင် तू ဟာလူသားတယောက်ပဲဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ကလည်းကံတာလည်းမိကံတာလည်းဖာ तू ပြောခဲ့ပြီမဲ့သူလည်းမကယ်တင်နိုင်ကြဘူးသူကိုယ်တိုင်ပြောပြထားတယ်ဒါပေမဲ့ယေရှုခရစ်တော်ကကြတော့ကောင်းတာမကဘူးလေ तू ကကယ်တင်တဲ့ဘုရားဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကကောင်းတာမကဘူးတဲ့ဒါကယ်တင်နိုင်တဲ့အရာဖြစ်တယ်ဒါယေရှုခရစ်တော်ကိုဥစဉ်ဘာမှမပြောဘူးဘာသာရေးဘူးဥစဉ်ဘာမှမပြောဘူးလက်တွေ့ကြကြပဲဒါဥစဉ်ပြောပါတယ်ဒါဥစဉ်တို့ကြံခဲ့တဲ့ဆယ်နှစ်ကြော်ကြော်လောက်ကလည်းပဲဥစဉ်တို့ကြောင်းပါအခုနဒီဦးစင်းအနေနဲ့ဒီပြောတော့တာလေးကသဘောကျပါတယ်အခုနကျွန်တော်တို့ဒီဘုရားဘိုင်းနေနဲ့ဘတ်တက်လာတော့ကျွန်တော်တို့မှာတော့ဒီအမြင်တွေကလုံးဝမတူကြတာတွေကတော့ကျွန်တော်တို့သိပြီးသားအဲ့ဒါမတူလို့လဲကျွန်တော်တို့ကဒီဘာသာတရားအနေနဲ့မတူကြတာပေါ့နော်အဲကြောင့် तू ကအာခရစ်တော်ဘုရားဒီတခင်ယေရှုအကြောင်းကို तू ကသိအဲ့ဒီမပြောချင်ဘူးဒါသူ့အတင်းတို့ဖက်သူ့ဘာသာဖက်ကလွှဲတော့လွှဲမအောင်ပြောတဲ့အရာကိုပဲသူထောက်ပြသွားချင်တာအရန် smart ဖြစ်ပါတယ်တကယ်လဲလေးစားစရာပါပဲအဲ့လိုပါပဲကျွန်တော်အနေနဲ့လည်းအတူပါမူရင်းခရိယာနဲ့အနေနဲ့အခုနပြောတယ်လို့ဒီကျွန်တော်မှမတူညီတဲ့အရာလေးတွေကအများကြီးရှယ်ဥပမာကျွန်တော်ရိုမန်ကန်မူရင်းခရိယာနဲ့အနေနဲ့ကျွန်တော်မှဥပမာဖုံးဖုံးတော့ကျွန်တော်လည်းဖုံးဖုံးလို့ခေါ်ကြတာပေါ့မြန်မာပြည်မှာဆိုတော့လဲမြန်မာစကားလုံးဝဲဒါပဲတုံးရတာဆိုတော့လဲပေါ့เนาะဦးစင်းတို့ကိုရင်တို့အတုံးထုံးလေးတွေကျွန်တော်ဥပစင်းတို့ကျွန်တော်တို့ခရိယံဘာသာမှာအဲ့ဒီမူရင်းခရိယံဘာသာဖြစ်တဲ့ Roman Catholic ခရိယံမှာရှိတာတုံးထုံးကြတယ်အင်္ဂလိပ်လိုမှာကြတော့ priest ပေါ့ယဟန်ပေါ့เนาะအဲ့လိုလေးတွေတုံးထုံးကြတယ်ဒါလဲမြန်မာပြည်မှာဆိုတော့လဲဒီအတုံးထုံးလေးတွေကိုကျွန်တော်တို့မွေးစားရတာပေါ့အင်္ဂလိပ်ဖက်မှာဆိုတဲ့ monk ပေါ့เนาะအဲ့လိုမျိုးရတိအဲ့ဒီအတုံးထုံးလေးတွေအင်္ဂလိပ်လိုမြန်မာလိုမလဲရတိဆိုရတယ်ကျွန်တော်တို့ဗုဒ္ဓဘာသာသာသနာကအရင်ထုံးကားတဲ့အတွက်ဒီအတုံးထုံးလေးတွေ apply လုပ်ရတဲ့အရာလေးတွေရှိတယ်ဆိုတော့အဲ့လိုလုပ်ရတော့လဲကျွန်တော်တို့ဒီအခုနဒီမှာဗားတဲ့ဆရာတော်ဖက်ကညီ2500ကနေပို့လာလဲခရိယန်တွေကနေပြီးတော့เนาะမူရင်းခရိယန်တွေခွဲထွက်သွားတဲ့လူတွေကကျွန်တော်တို့ကိုလာပြီးတော့အာနင်တို့ RC တွေပေါ့အတူကောင်းနေဆို Roman Catholic ခရိယန်တွေကနင်တို့ကဗုဒ္ဓဘာသာနဲ့အတူတူပဲနင်တို့ကဗုဒ္ဓဘာသာနဲ့အတူတူပဲနင်တို့မှာဖုန်ကြီးရှိတယ်ဥစင်ရှိတယ်မေတ္တိလားတိလားရှင်ရှိတယ်စရဖြစ်ပုံလေနော်အဲအဲ့လိုလေးကိုသူကကျွန်တော်တို့ခရိယန်မူရင်းခရိယန်တောင်မှတော်တော်လေးအဝေဖန်ခံရတယ်နော်အာဒါလေးဘဟုတုတအနေနဲ့ပြောချင်တာတကယ်တော့ကျွန်တော်တို့အနေနဲ့ကခုနပြောတဲ့တကယ်တော့ကျွန်တော်တို့မတူညီတဲ့အချက်ကိုပြောရမယ်ဆိုရင်တော့ဒါကျွန်တော်တို့ခရိယန်တွေကဖန်ဆင်းရှင်ရှိတယ်ပေါ့နော်ဒါကျွန်တော်တို့ယုံကြည်တာပေါ့ဒါပေမဲ့ကျွန်တော်ဗုဒ္ဓဘာသာတရားကတော့ဖန်ဆင်းရှင်မရှိဘူးဆိုတော့အဲ့ဒီမှာကိုယ်နိုင်ကတော်တော်ကျွန်တော်တို့ကအများကြီးဒီ doctrine ပြောရမလား theology လားနော်တွားရမယ်ဆိုရင်ဘယ်တော့မှတွားလို့မရတော့ဘူးတော်တော်လေးကိုမိုးတဲ့မြေကိုကွာချသွားတာဆိုတော့နောက်ဆုံးကြတော့လေကျွန်တော်တို့ဒီဘာသာတရားကြီးတွေကအိုးတို့ကဒီလိုယုံနေကျွန်တော်တို့တို့ကဒီလိုယုံနေဒီဘာသာဒီလိုယုံနေဟိုဘာသာဒီလိုယုံနေဒီလိုပဲနားလေပေးကြပြီးတော့ဒီကဘာကြီးမှာအကောင်းဆုံးချစ်ချစ်ခင်ခင်အေးရင်နေနေကြတာပေါ့ဆိုတော့အဲ့တော့ပြောချင်တာကဟုတ်တယ်ကျွန်တော်တို့ဖုံးဖုံးတော့နော်ဦးစင်းတော့အင်္ဂလိပ်လိုဆိုရင် priest ဆိုတဲ့ဟာတွေကကျွန်တော်တို့ခရိယာမူရင်းခရိယာတွေမှာလဲဒါတခင်ကြီးဆိုရလက်ထက်တုံးကလေးကငယ်ဖြူဘွားနဲ့ဖခင်ကိုအစေခံခြင်းနဲ့လူတွေပေါ့နော်ဒါကျွန်တော်တို့ဒီတမဟောင်းမှာဖြစ်ဖြစ်ခမီးတော်ဖခင်ဖြစ်ဖြစ်ဖခင်ကိုအစေခံတဲ့ဖခင်တော့
ဘုရားရဲ့နိုင်ငံတော်ကောင်းကင်နိုင်ငံတော်တော်အစေခံတဲ့ငယ်ဖြူဘဝနဲ့အသက်ရှင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လို့ကျွန်တော်တို့တခင်ယေရှုရဲ့တပည့်ယင်းနဲ့ဖြစ်တဲ့ဆက်နှစ်ဦးထဲမှာတောင်မှယောဟန်ဆိုတဲ့ပုဂ္ဂိုလ်ဆိုငယ်ဖြူဘဝနဲ့ဘဝကိုအယိုးထုတ်တော်တာပဲအဲ့လိုပဲသူ့နောက်မှာလာတဲ့ဒီဘိုးလူဆိုတဲ့ခရိယန်သာသနာကိုဒီပြန်ပေါင်းရိုမန်အင်ပါယာမှာလုပ်တဲ့ပုဂ္ဂိုလ်ဆိုရင်လည်းငယ်ဖြူဘဝနဲ့ပဲအယိုးထုတ်ခဲ့တာလေးလေးရှိတာပေါ့အဲ့ဒါကြောင့်လဲကျွန်တော်တို့မူရင်းခရိယန်တွေမှာအဲ့ဒီရဲ့ငယ်ဖြူဘဝနဲ့အယိုးဘုရားတော်အစေခံနေဆိုတဲ့ဟာကျွန်တော်ရိုမန်ကက်သလစ်ခရိယန်တွေမှာယဟန်တွေပေါ့အင်္ဂလိပ်ကပရီစ်တွေပေါ့နော်အာရှိနေခြင်းဖုံဖုံတွေပေါ့မြန်မာခေါ်ဝင်နေဆိုရင်အဲရှိကြတာပေါ့နော်အဲအဲ့ဒါကြောင့်ကျွန်တော်တို့မှာမတူညီတဲ့အပိုင်းလေးတွေကတော့အများကြီးရှိတယ်ပုံစံနဲ့တော့ကျွန်တော်တို့တချို့ဟာလေးတွေကမူရင်းခရိယန်နဲ့တကယ်တူညီတဲ့အရာလေးပြီးတော့တွန်းတင်ချက်နဲ့ပတ်သက်တော့လဲဟုတ်ပါတယ်အများကြီးကျွန်တော်တို့မှာကျွန်တော်ပညာတော်ဆယ်ပါးစတဲ့ဖြစ်ခရိယန်တရားမှာเนาะကျွန်တော်ဦးစင်းတို့မှာလည်းဒါလူအသက်ကိုမတိုက်ရပါညာဆိုတာအိုးအကုန်ရှိပြီးသားပါအဲ့ဒါလေးတွေကကျွန်တော်တို့အတူတကွလိမ့်လာတော့ရတဲ့အရာဖြစ်တယ်ကောင်းမြတ်တဲ့ဒွန်တင်ချက်တွေဖြစ်တယ်ပေါ့เนาะဆိုတော့ခုနဦးစင်းပြောသွားတယ်လို့ပဲအာဒီယေရှုခရစ်တော်အကြောင်းကိုတိတ်မပြောလို့ဘူးโอเคသူတို့အရန်ကောင်းပါတယ်ကျွန်တော်တို့ကနားလည်ပြီးသားလေเนาะဆိုတော့ခုနဒီဗုဒ္ဓဘာသာသာသနာပေါ်မှာကျွန်တော်ခရိယန်တွေဖက်ကနေဒီမှာလွေတော့ဘယ်လိုပြောဆိုသွားတယ်လဲဆိုတဲ့ဟာကမလုတ်တဲ့အရာဆိုတဲ့ဟာကိုကျွန်တော်ဆက်နားထောင်တော့ကြမယ်တခါလေးတယောက်အလုတ်လာရှာအလုတ်မရှိတော့ဒုက္ခတွေရောက်စာဝုနေအဆင်မပြေတော့ကျောင်းမှာလာတဲ့ကြော်ကြော်လောက်ကလည်းပဲဦးစင်းတို့ကျောင်းမှာတောင်စင်းတို့ဂျန်ခဲ့တဲ့ဆယ်နှစ်ကြော်ကြော်လောက်ကလည်းပဲဦးစင်းတို့ကြောင်းမှာတခါလေးတယောက်အလုတ်လာရှာအလုတ်မရှိတော့ဒုက္ခတွေရောက်စာဝုနေအဆင်မပြေတော့ကျောင်းမှာလာတည်ပြီးတော့အလုတ်ရှာသူကညရောက်ပြီဆိုရင်ချင်တော်ထဲမှာဖျားရှိကူဒါပေမဲ့ဗုဒ္ဓဘာသာဖျားရှိကူနေမဟုတ်အခြားဘာသာဖျားရှိကူနေမိကြီးတော့မင်းကဗုဒ္ဓဘာသာမဟုတ်လားဆိုတော့ဟုတ်တယ်တဲ့တတိယကိုရင်လဲဝိပုရိယပြည့်ကြီးဆက်တုပ်လဲကုန်ရတယ်လာဆုံးစားဆင်ကျင်တဲ့ပိစောကနာဆင်ကျင်တာတွေလည်းသူရတယ်။အစ်တာပို့တွေလည်းရတယ်။ဦးစရမယုံလို့ကျုပ်ကင်ဖတ်ကင်ကြည့်တော့အကုန်ရွတ်ဖတ်တာရတယ်။ဟာအဲ့ဒါတွေလည်းမင်းရတယ်။ကိုယ်လူတွေလည်းဖြစ်ရတာနဲ့ဘယ်လိုဖြစ်လို့မင်းကဒီလိုတခြားဘာသာရောက်သွားတာလဲ။ဒါရောက်တဲ့အသေးစိတ်တော့ဦးစမမေးတော့ပါဘူး။ဘာဖြစ်လို့အဲ့ဒီတခြားဘာသာရောက်သွားရတာလဲလို့မေးတော့သူကတပည့်တို့ဘုရားမကဲတင်နိုင်ဘူးတဲ့။အခုတပည့်တော်ပြောင်းလိုက်တဲ့ဘာသာကဲတင်နိုင်တယ်တဲ့ဘလို့ကဲတင်နိုင်တာလဲဆိုတော့ဒုက္ခရောက်နေတာကနေကဲတင်နိုင်တယ်အပယ်လေးပါးကနေပြီးတော့ဒီအပယ်ကြမယ်အပယ်ငရဲကြမယ်ဟာနေကဲတင်နိုင်တယ်အဲ့တော့လို့မင်းငါလက်တွေ့ကြကြပြောမယ်လို့ဘယ်ဘုရားပဲဘုရားငါကောင်းလဲဆိုတဲ့လောလောဆယ်ကမပြောဘူးလို့အခုမင်းတို့ကြောင့်ကိုရောက်နေတာမင်းဒုက္ခရောက်လို့အလုရှာဖို့အတွက်ဒီအလုရှိမှမင်းပတ်ဆိုင်ရမှာမင်းစာဝုနေအဆင်ပြေဒုက္ခရောက်နေလို့စာဝုနေအဆင်ပြေဖို့အတွက်မင်းဒီကြောင်းကိုရောက်နေတာဒီကြောင်းကဒါတို့တွေတို့ဘုန်းကြီးတွေကတို့မင်းကိုဒါခွင့်ပြုပြီးတော့နေဝင်ပြုထားတာလောလောဆယ်မင်းကိုကဲတင်ထားတာကဘာတူလဲမင်းမြင်လားမင်းစဉ်းစားဘယ်သူဘယ်ဝါဒီဘယ်ဘာသာတွေကောင်းတယ်နဲ့မကောင်းတယ်နဲ့မပြောဘူးလို့မင်းကကဲတင်တယ်ပြောလို့အခုလောလောဆယ်မင်းကိုကဲတင်ထားတာဘာလို့ကဲတင်ထားတာလဲ။ဒါတော့ဘယ်လိုစဉ်ပြောလိုက်တယ်။ကျန်တာဘာမှမပြောဘူး။သူလည်းဘာမှဆက်မပြောတော့ပါဘူး။အေးဒီနေရာမှာလေတော့ဖာသာအနည်းငယ်လေးပေါ့နော်။ဒီကျွန်တော်ညီအကိုခရိယန်ဖက်ကဒီ8500ပိုင်းမှာပေါ်လာလေခုနဆရာဒီဗီဒီယိုထဲမှာရှိတဲ့ဆရာတို့ဖက်ကလည်းသူတို့နားလေတဲ့ကဲတင်ချင်းနော်။နားလေလေကဲတင်ချင်းနဲ့မူရင်းခရိယန်နဲ့ဖြစ်တဲ့ကျွန်တော်ရိုမန်ကက်သလစ်ခရိယန်တွေရဲ့နားလေတဲ့ကဲတင်ချင်းလေးတွေရဲ့အခုနဦးစင်းကပြန်ပြီးတစ်ဖက်မှာနားလေတဲ့ကဲတင်ချင်းတွေရတော့ကဲတင်ချင်းကအဲ့ဒီမှာကိုယ်ဝင်မှုလေးတွေတော့အနေငယ်ရှိတယ်။အာနံပါတ်1ဦးစင်းတို့ဒီဗုဒ္ဓသာသနာဖက်ကနေဒီကဲတင်ချင်းဆိုရရာကိုမပြောခင်မှာကျွန်တော်တို့ဒီအခုမှဒီမှာဘေးနားမှာဦးစင်းရဲ့ဘေးမှာရနေတဲ့ဆရာရဲ့ဒါညီအကိုခရိယန်ဒင်းကွင်းခရိယန်လေပေါ့နော် 8500 မိရာအမူရေးခရိယန်ကနေခွိုင်းထောတော်တဲ့ပုဂ္ဂိုလ်ရဲ့မြင်တွေ့ရတဲ့ကဲတင်ချင်းကတခါတလေဘယ်လိုပြောမလဲအာ
နည်းနည်းလေးအစွန်းရောက်တာတွေအများကြီးရှိတယ်ဘယ်လိုအစွန်းရောက်တာတွေလဲဆိုရင်နံပါတ်1ကတခါတလေမှာအိုးကျွန်တော်တို့ကဘုရားကိုယုံတယ်ပေါ့နော်အဲ့ဒီခရိယံဘုရားဘယ်လိုပြောပြောဘုရားကိုယုံတယ် तू ကကိုယ့်ကိုကယ်တင်တယ်နော်ဟုတ်ပြီ तू ကငါကိုယ်ကိုယ်တယ်ကယ်တင်တဲ့အခါကျတော့ तू ကကိုကယ်တင်မှာကိုယ်မှာဘာမှပူစရာမလိုတော့ဘူးလုံးဝဘာမှကြောက်စရာမလိုတော့ဘူးငွေစီငွေကြီးမှလည်းဘာမှပူစရာမလိုတော့ဘူးခရစ်တော်ကိုယုံကြည်ရင်ကြားမနေရမယ်ချမ်းသာနေရမယ်အဲ့လိုလေးတွေတို့ကအလွေတုံးစားတော့တာတွေကဒီအဲ့ဒါလေးတွေကတော်တော်လေးကိုဒီခရိယံပါတာကိုနာမည်ပြက်စေတဲ့အချက်တွေဖြစ်တယ်ဥမာဒါပေမဲ့ယုံကြည်ခြင်းမှာခုနကျွန်တော်တို့အခုနဘုရားကိုယုံကြည်ခြင်းကိုတို့ကဒီဘယ်လိုပြောမလဲအစွန်းရောက်သွားတာအကျွန်တော်တချို့နေရာဆိုဘယ်လောက်ထိအမေရိကန်တို့ဘာလို့မှဖြစ်တဲ့ဆိုရင်အကျွန်တော်ခရိယန်တွေရဲ့ကျမ်းစာထဲမှာဥမာခရစ်တော်ကိုယုံတဲ့လူတွေကအဲဒီမွေဆိုးတွေကိုဖမ်းရင်တောင်မှအစ်အတော်ဖြစ်စေတဲ့အရာတွေကိုတောင်းမရင်တောင်မှမတည်ဘူးပေါ့နော်မွေဆိုးတွေကိုဒီကိုင်းရင်တောင်မှမွေဆိုးတွေကကိုင်းရင်တောင်မှမတည်ဘူးဆိုတဲ့တမန်ကျမ်းစာလေးတွေကိုရှိပါတယ်ဒါလေးတွေဆိုတာကျွန်တော်ခရိယန်တွေအနေနဲ့ဒါကကျွန်တော်ကိုဖခင်တခင်ကအမြဲဆောင်ရှောင်းနေတဲ့အကားကွင်းနေတယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့တည်တော်ပြီးရင်ကဲတင်ချင်းအရာကကောင်းကင်နိုင်ငံတော်မှာကျွန်တော်တို့ဒီဦးစင်းတော်တို့နိဗ္ဗာန်ပြောမှာပေါ့နော်ကျွန်တော်တို့ခရိယံတွေအနေနဲ့ကောင်းကင်နိုင်ငံတော်ကိုရောက်တော်ဖို့တည်ချင်းတရားပြီးတော့ဘုရားနဲ့ပြန်ဆုံစည်းရမယ့်အရာအဲ့ဒါလေးတွေပိုင်းမှာပိုအတိကပြောတာပေါ့ဆိုတော့အဲ့ဒါမူသူ့ရဲ့အတိပဲဒါပေမဲ့တချို့တွေကဘယ်လိုလဲဆိုရင်အဲ့ဒါကို word for word လို့ခေါ်တဲ့စကားလုံးအတိုင်းယူတာအဲ့လိုစကားလုံးတိုင်းယူတော့အခါကြတော့ဟုတ်အမေရိကန်တို့ပုံမှာဒီတရားဟောဆရာတွေကခုနခွိုက်ထွက်တော်တဲ့အတင်းကွဲတွေရဲ့တရားဟောဆရာတွေကတရားဟောနေမွေကြီးတွေပိုက်လာပြီးတော့မွေနဲ့ကစားတယ်လို့နော်အဲ့ဒီကြမ်းချက်အတိုင်းကိုသူတို့ကလက်တွေ့လို့ပြတော့နောက်ဆုံးပဲလို့ဖြစ်တယ်မွေရကိုင်းတော့အဲ့ဒီဆရာတွေတေးတာပဲသူတို့ပြောချင်တာကအဲ့အားလေးတွေကဒီအစွန်းရောက်တဲ့ယုံကြည်ခြင်းကိုခေါ်တာပေါ့ဒီဟာလေးတွေကအဲ့လိုတဲ့မူရင်းခရိယံတွေအဲ့လိုလက်ခံတော့မရဘူးပြောချင်တာကကျွန်တော်မူရင်းခရိယံတွေဒီတခင်ရင်ဆွဲလက်ထဲကနေလာတဲ့ခရိယံတွေအနေနဲ့ဟုတ်တယ်ကျွန်တော်လောကမှာကကိုယ့်ရဲ့အတက်အန္တရာယ်ကိုယ့်ရဲ့အတက်အန္တရာယ်ဘိုင်းမှာတော့ကိုရီးယားအချင်းမရွေးတည်တော့နိုင်တယ်မွေကလေးကိုက်လို့လည်းတည်နိုင်တယ်အော်တန်ရာရပြမလည်းတည်နိုင်တယ်ရေထဲနေတည်နိုင်တယ်ဘလွန်နီးနဲ့ဖြစ်ဖြစ်တည်နိုင်တယ်နော်ခန္ဓာကိုယ်ကြီးကတော့ဘလိုပုံစံနဲ့မဆိုတည်တော့နိုင်တယ်ဒါမဲ့ကျွန်တော်ရဲ့တခင်ယေရှုကိုယုံကြည်လက်ခံခြင်းအဖြစ်ကျွန်တော်နောင်ဘဝမှာတည်တော်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ယုံကြည်တဲ့တခင်ယေရှုကသူရှိတဲ့နေရာမှာအမြဲသာရအသက်ရှင်ခြင်းတော့ဦးစင်းတော်နိဗ္ဗာန်ပုံစံပေါ့နော်ကျွန်တော်ခရိယန်တွေအနေနဲ့တော့အိုနာတည်ခြင်းကင်းမဲ့တဲ့နေရာနော်အဲ့ဒီနေရာမှာကျွန်တော်ရဲ့ခန္ဓာကိုယ်ကိုလည်းသူရဲ့ဖခင်ရဲ့တကူတော်နဲ့ကျွန်တော်ရဲ့ဝိညာဉ်နဲ့အလိုမှာဝိညာဉ်နဲ့ခန္ဓာရှိတာဟုတ်ကျွန်တော်ရဲ့ယုံကြည်ခြင်းအရာပြန်ပေါင်းစီးပြီးတော့သူရှိတဲ့နေရာမှာကျွန်တော်တို့ကအမြဲအသက်ရှင်စေနေ။အဲ့ဒါကကျွန်တော်တို့ခရိယံမူရင်းနဲ့ခရိယံရဲ့တုံတင်ချက်ဖြစ်တယ်။အခုနဒီဖက်မှာအစွန်းရောက်သွားတဲ့သူတွေရဲ့ယုံကြည်ချက်ကကိုကဖခင်ကိုယုံကြည်ဆိုတော့ဟိုမှာဂျားတကောင်ကကိုကို guide ဖို့ပြေးလာတယ်။ guide ဖို့ပြေးလာတာကမှကျွန်တော်ကဖခင်ကိုယုံကြည်တယ်ဖခင်ကကျွန်တော်ကိုလာခဲ့တော့မှာပဲဆိုပြီးမှဘဲမှမပြေးဘဲနဲ့ဒီတိုင်းထိုင်နေကြားကကိုက်လို့ဒီမှာပဲဒီမှာအဲ့ဒီအချင်းတွေမျိုးမှာတကယ်ခရိယန်တရားကနာမည်ပြက်စေတယ်တော်တော်လေးကိုနာမည်ပြက်စေ။အိုခရိယန်ဖရားပဲတကယ်မမှန်လို့တလို့လို့ပေါ့နော်ကြီးညိုစရာမကောင်းလို့တလို့ကိုကိုယ်စရာမကောင်းလို့တလို့တခြားလူတွေကမြင်စရာဖြစ်တာဆိုတော့ပြောချင်တာကအဲ့ဒီမှာသူတို့မြင်တဲ့သူတို့နားလေတဲ့ကယ်တင်ခြင်းအရာကတကယ်ကိုဒီအစွန်းရောက်တာလေးတွေအများကြီးရှိတယ်ဒီလိုခန္ဓာကိုယ်အနေနဲ့တောင်မှကျမကျွန်တော်တို့အဲ့ဒါကြောင့်တို့ဖက်ကနေဆိုကျမချမ်းသာခရိယံဆိုရင်ချမ်းသာနေရမယ်ယောဂါမရှိရဘူးစတာဖြစ်ခရိယံဟာရင်ကောင်းကယောဂါမရှိရဘူးစတာဖြစ်ဒါလေးတွေကခရိယံတရားကိုလုံစားသွားတဲ့အဖွဲလေးဖြစ်တဲ့ဆိုတဲ့ဟာကိုလည်းဦးစင်းတို့ကိုလည်းတိစေချင်တယ်နော်အဲ့ကြောင့်ပြောချင်တာကအခုကျွန်တော်တို့နားလေတဲ့ကယ်တင်ခြင်းအပိုင်းဆိုရင်ကျွန်တော်တို့ကိုယ်괴တဲ့ဒီသခင်ယေရှုအခုနအစားကမပြောခဲ့တဲ့ပုဂ္ဂိုလ်သုံးပါးဖခင်ယေရှုကိုကိုယ်괴ခြင်းဟာကျွန်တော်ခန္ဓာကိုယ်အရာဘယ်လိုနည်းနဲ့ပဲတည်တည်ဒါမဲ့ကျွန်တော်ကိုယ်괴တဲ့ဖခင်ပုံမှာတိစာရှိခြင်းအတွက်
သူရှိတဲ့နေရာเนาะသူဖះနဲ့ကျွန်တော်တို့ကိုသူရှိတဲ့နေရာကိုခုံမယ်ကျွန်တော်နားလေတယ်ဦးစင်းတို့ကတော့ဒီဖန်ဆင်းရှင်မရှိဘူးဆိုတော့ပြီးတော့ယုံကြည်ထားတာမို့လို့ကျွန်တော်တို့နားလေပေးတယ်ဒါဦးစင်းတို့အပိုင်းပေါ့ကျွန်တော်တို့ခရိယာအပိုင်းမှာတော့ဖန်ဆင်းရှင်ရှိတယ်ကျွန်တော်တို့ဖန်ဆင်းတဲ့ဖះရှိမှာကျွန်တော်တို့ပြန်သွားကြရမယ်ဆိုတဲ့ယုံကြည်ခြင်းကြောင့်တို့ချင်တာကခန္ဓာကိုယ်ဟာရဘလိုနည်းနဲ့မှဘလိုနည်းနဲ့ပဲဒေဒီအာခန္ဓာကိုယ်ကြီးကပျက်စီးဆုံးရှုံးသွားနိုင်တယ်လို့ဖြစ်ပေမဲ့ကျွန်တော်တို့ရဲ့ဖခင်ကိုယုံကြည်ခြင်းဟာအာကောင်းကင်နိုင်ငံတို့မှာဖခင်နဲ့သူစိုးစားစရာဖြစ်တယ်အဲ့ဒါကိုတကယ်ကယ်တင်ခြင်းသာဝရဖခင်နဲ့အတူပြန်လဲနေထိုင်ဖို့ရတော့ကယ်တင်ခြင်းအဲ့တော့တခင်ယေရှုရဲ့လောကမှာလာပြီးတော့ကျွန်တော်တို့ကားတိုင်းပေါ်မှာအသေးခံပေးခြင်းဟာအဲ့ဒီအတူရဲ့တေခံခြင်းကိုကျွန်တော်တို့ကယုံကြည်လက်ခံလာခြင်းသူရဲ့နောက်ကိုလိုက်ခြင်းဟာကျွန်တော်ဒေတော်ပြီးတဲ့နောက်ပိုင်းမှာမွေကြိုက်လို့ဖြစ်ဖြစ်ခြင်းဒေကြိုက်လို့ဖြစ်ဖြစ်ဘလိုနည်းနဲ့ပဲတည်တည်အဲ့ဒီသခင်ယေရှုနဲ့အတူတူပြန်ပြီးမှနေဖို့ဖြစ်တယ်เนาะဒါကျွန်တော်ခရိယာနဲ့ယုံကြည်ခြင်းအမူရင်းခရိယာနဲ့ယုံကြည်ခြင်းအခုနာဒီဖက်မှာယေကိုတင်းကခရိယာနဲ့ယုံကြည်ခြင်းကကြတော့ကြားနှကောင်ပြေးလိုက်တောင်မှနေခရိယာဆိုဘုရားကိုယုံရင်မပူနဲ့နေကြားကမှကြိုက်ဘူးဆိုတဲ့ဟာမျိုးကနော်အဲ့ဒါလုံးဝမှားတယ်ဗောနော်ဥမာတချို့ကတော့ပြောမှာအိုးခရိယန်တွေရဲ့ကျမ်းစာထဲမှာဥမာတန်ရီလာတော့ရှင်သေးစာကျွေးရှင်သေးတွန်းထဲမှာထဲလိုက်တော့အာရှင်သေးတွေရမှာခိုက်ဘူးဗောနော်ဒါမှမဟုတ်ရင်ဥမာဒီတချို့ထူးခြားတဲ့အရာလေးတွေကျွန်တော်တို့မှလည်းခရိယန်ကျမ်းစာမှာလည်းရှိပါတယ်ဥမာရှင်သေးစာရှင်သေးတွန်းထဲမှာထဲတော့တကယ်ကိုရှင်သေးတွေရဘာသာတွေပေးပြီးတော့ဒီအာတန်ရီလာလို့ကိုမခိုက်စားတာမျိုးတစ်ဖက်မှာလဲမီးထဲမှာထဲ့လိုက်တော့မီးရမလောင်တာမျိုးတွေဒါလေးတွေကသူ့ရဲ့ဖရာသခင်ကသူ့အလုံးလုံးတဲ့အချိန်မှာသူ့ရဲ့ဘုန်းတော်ထင်ရှားဖို့ရအတွက်တထူးတခြားဖြစ်စဉ်အနေနဲ့ဒီဖန်တီးခဲ့တဲ့ပြုပြင်ခဲ့တဲ့ပြုလုပ်ခဲ့တဲ့အရာတွေဖြစ်တယ်အဲ့လိုမျိုးပဲခရိယန်အားလုံးမှာလဲဒီလိုပဲအကျိုးတည်ရောက်မယ်ဆိုတာကျွန်တော်မဟုတ်ဘူးအဲ့ဒါမူရင်းခရိယန်တွေအဲ့လိုမယုံဘူးပေါ့နော်ပြောချင်တာကအခုနာ8519ပိုင်းကနေလာလဲလူတွေရတော့ကြားတကောင်ပြေးလိုက်တော့မင်းယုံကြည်သူချင်းကြားတကောင်ကမကြိုက်ဘူးဆိုတဲ့အမျိုးတွေရအဲ့ဒီမှာကြီးကျယ်လွယ်သွားတာကျွန်တော်တို့မူရင်းခရိယန်တွေအနေနဲ့ကတော့ကဲကြားတကောင်ပြေးလာတော့ရှင်နင်းဖယားကိုယုံကြည်တဲ့လူတယောက်အနေနဲ့အဲ့ဒီဖယားကနေ့ကိုညံပညာပေးထားတယ်နေ့ကိုညံပညာပေးထားတော့အဲ့ဒီကြားကိုရှောင်းနိုင်ဖို့ရဘလိုနည်းနဲ့ရှောင်းမလဲကိုကိုကိုပြန်ခုခံနိုင်တဲ့အကြီးအချင်းအစွန်တတ်သည့်ညံပညာကိုဖယားကနင်းဖို့ထဲပေးထားတယ်။အဲ့ဒီညံပညာအစွန်တတ်သည့်ကိုအတုံးပြုပြီးမှကြားတကောင်ရဲ့အကိုက်မခံရအောင်ထွန်ပြေးတဲ့ထွန်ပြေးရမယ်။အဲ့လိုနည်းနဲ့ဖယားကနင်းကိုညံပညာလေးတွေပေးပြီးမှခွန်အားတွေပေးပြီးမှကူညီနေတယ်ဆိုတဲ့ဟာပဲမူရင်းခရိယန်တွေရဲ့ယုံကြည်ခြင်း။ Okay အခုနောက်ဦးစင်းကဥပမာပြောထားတဲ့အရာအထဲမှာတော့တခုကဒီဦးစင်းကတော့လက်တွဲကြကြပေါ့နော်အခုလိုမျိုးလက်တွဲကြကြနဲ့ဒီကယ်တင်ခြင်းဆိုတဲ့အရာကိုတိုင်းပြသွားတဲ့အရာကတကယ်တော့လေဒီဖက်ကညကိုတင်းကိုခရိယာနေရနေလက်တွဲဆန်ဆန်ကယ်တင်ခြင်းအရာကလက်တွဲနဲ့မြင်နေရတယ်အခုနောက်ပြောသလိုခရစ်ဖယားကိုယုံကြည်တဲ့အတွက်ကြောင့်အဲ့ဒီတခင်ယေရှုကိုယုံကြည်တဲ့အတွက်ကြောင့်ကျွန်တော်ကကြားတကောင်ပြေးလံတော်မှမကိုက်နိုင်ဘူးမွေကိုင်းရင်တော့မှမတည်နိုင်ဘူးဆိုတော့လက်တွဲဆန်ဆန်နဲ့တို့တော့ညီကိုခရိယာနဲ့ဖက်ကနေပြီးမှပြောပြတဲ့အတွက်ကြောင့်ဦးစင်းကလက်တွဲဆန်ဆန်နဲ့ challenge လုပ်တော့တာထောက်ပြတော့တာလေးကိုတော့တဘာဝတော့ကြားတယ်ဒါပေမဲ့တို့ရဲ့လက်တွဲပုံစံမျိုးလုပ်တော့တဲ့ယုံကြည်ခြင်းကမူရင်းခရိယာရဲ့ယုံကြည်ခြင်းမဟုတ်ဘူးဆိုတဲ့ဟာလေးကိုပြောပြချင်းပါတယ်ဒါဖက်မှာလည်းဦးစင်းတုံထုံတော့တဲ့အထဲမှာဥမာတကယ်တမ်းကတော့အဲ့ဒီဟာကကျွန်တော်တို့ဦးစင်းကဦးစင်းတို့ရဲ့ဒီဗုဒ္ဓသာသနာမှာနေခဲ့ပြီးတဲ့လူတယောက်ကအခက်အခဲရှိနေလို့ဦးစင်းတို့အเจ้าမှာရောက်လာတဲ့အချိန်မှာအလို့ရှာဖို့ဦးစင်းတို့ကနေပြီးတော့သူ့ကိုအလို့ပေးတယ်အဲ့လိုမျိုးပဲเนาะအဲ့ဘာသူကခရိယံဘာသာပုံစံနီးနဲ့ဆူတောင်းနေတော့ဦးစင်းကမေးတယ်နောက်ဆုံးသူကအဲ့ဒီလူလေးကဒီဗုဒ္ဓကိုရင်နဲ့ဝဖူတယ်ဂျန်ကန်တွေလည်းတော်တော်လေးကိုတီးနေတယ်ဆိုတော့အဲ့မှာဦးစင်းကလက်တွေ့ကြကြမေးတော့အခုတင်းကိုခဲတင်တဲ့လူကဘယ်သူလဲယေရှုခရစ်တော်လာဒါမှမဟုတ်ရင်လည်းကျွန်တော်တို့ဒီဗုဒ္ဓသာသနာကျောင်းလာဆိုတဲ့ပုံစံဒီနေရာမှာတော့ကျွန်တော်တို့နားတကယ်တော့ကျွန်တော်မူရင်းခရိယန်တွေနားလည်ရမှာကတော့ဘယ်လိုနားလည်တယ်လဲဆိုတကယ်တမ်းကျတော့ဟုတ်တယ်အဲ့ဒီခရိယန်တယောက်ကတကယ်ဘုရားကိုယုံကြည်တဲ့ဝန်နဲ့ပုဂ္ဂိုလ်ဆိုရင်ဟုတ်တယ်ကျွန်တော်တို့အဲ့ဒါဘုရားကိုခရစ်တော်ကိုယုံကြည်တဲ့ဝန်တောင်မှကျွန်တော်တို့မှာ
အခက်အခဲအဒုက္ခ suffering အာဆိုတာကျွန်တော်တို့မှာရှိသေးတယ်ဆိုတာကျွန်တော်တို့ခရိယာနဲ့ယုံကြည်သေးတယ်အဲအကြောင်းကျွန်တော်တို့ကိုဂူညီမဲ့ပုဂ္ဂိုလ်တွေကျွန်တော်တို့ကိုဖေးမမဲ့ပုဂ္ဂိုလ်တွေကိုဘုရားသခင်ကတနည်းတလားနဲ့ကျွန်တော်တို့ရဲ့သခင်ကြီးဆိုတာတနည်းတလားနဲ့ခံခွဲပေးနေတယ်ပေးနာမှာထားပေးနေတယ်ဥမာကျွန်တော်တို့ကငွေကိုပေးပါကျွန်တော်ငွေမရှိတော့ဘူးကိုကိုးကွယ်တဲ့ဘုရားရှိခိုးငွေတောင်းကြည့်တော့ကျွန်တော်တို့ရှိမှာတော့ငွေထုတ်ကြည့်ကြအချိန်မှကြာလာမှာဘုရားရှိရတယ်နော်အဲ့လိုကျွန်တော်တို့မယုံဘူးဒါပေမဲ့အခုလိုမျိုးဦးစင်းတော့ပေါ့နော်ဦးစင်းတို့ရဲ့အကြောင်းကိုဒီကျွန်တော်တို့ရဲ့တခင်ကြီးဆိုတာအတုံးပြုပြီးမှဒီမှာရောက်ဒုက္ခရောက်နေတဲ့အလုတ်ပြနေတဲ့လူအလုတ်ရဖို့ရအတော်လဲတစ်ဖက်တလန်းကနေလဲနော်တခင်ကြီးဆိုတာသူ့ကိုယုံကြည်တဲ့လူတယောက်ကိုကူညီတော့တာဖြစ်တယ်အဲလောကစကားနဲ့ဆိုရင်တော့ဒီလက်တွေ့အခက်အခဲမှာအငယ်တင်တော့တာဖြစ်တယ်ပေါ့နော်အဲ့ဒီလက်သွေးခဏတာကေတင်သွားတဲ့ဒီလက်သွေးမှာမြင်ရတဲ့ကေတင်ချင်းအခုနောက်ပြိုးသွားတဲ့အပိုင်းလေးကကျွန်တော်တို့ပြိုးပြိုးနေတဲ့ဝိညာဉ်ခန္ဓာနဲ့ခန္ဓာကိုပေါင်းပြီးမှဖျားနဲ့သာရအသက်ရှင်ဖို့ရနေထိုင်ခြင်းဖြစ်တဲ့တည်ပြီးမှရမယ်တည်ပြီးမှခံစားရမယ်ဖျားနဲ့အတူတူခံစားရမယ်ပြည့်စုံတဲ့ကေတင်ချင်းရတော့တဲ့အရာလဲပုံနဲ့မတူဘူးဒီအခုနောက်ဦးစင်းတို့အကြောင်းမှာရောက်နေတဲ့လူကတော့ကျွန်တော်တို့ပဲယုံကြည်ချက်မှာဆိုကျွန်တော်တို့ဘုရားကိုယုံကြည်တော့အဲ့ဒီလူကဘုရားကိုယုံကြည်တော့ဘုရားက तू အခက်ခဲရှိနေတဲ့အချိန်မှာဦးစင်းတို့ကိုဦးစင်းတို့ရဲ့အကြောင်းကိုသာသနာအကြောင်းကိုအသွုံပြချင်တာဖြစ်သူ့ကိုကူညီနေတယ်ဆိုပြီးတော့ပဲကျွန်တော်တို့ကယုံကြည်ကြမှာဖြစ်ပါတယ်เนาะအဲ့ဒါဆိုတော့ပြောချင်တာကအခုနဦးစင်းကလက်တွဲဆန်ဆန်ကျွန်တော်တို့ခရိယန်တွေရဲ့ယုံကြည်ခြင်းကမူရင်းခရိယန်တွေရဲ့ယုံကြည်ခြင်းကလက်တွဲဆန်ဆန်တကယ်အခုမြင်မှယုံရတာမျိုးမဟုတ်ဘူးအခုနဲ့တွေ့မှအယုံမျက်စိနဲ့မြင်မှယုံရတာမျိုးမဟုတ်ပါဘူးလက်တွေ့ဖြစ်မှเนาะအခုလိုမျိုးဒီကြားတကောင်ကပြေးလာတော့ကိုကဖယားကိုယုံနေမကိုက်နိုင်ဘူးဆိုပြီးတော့နေမှတကယ်မကိုက်မှကိုကဖယားကိုယုံကြည်တဲ့လူမျိုးဘာသာတရားမဟုတ်ပါဘူးပေါ့เนาะကျွန်တော်တို့မှာကမမြင်ရတော့ညာလည်းပဲကျွန်တော်ရဲ့ယုံကြည်ခြင်းကအဲ့ဒီဖယားကျွန်တော်ရဲ့ကိုယ်ကိုယ်နဲ့ဖယားမှာတနည်းအစွန်းအစရှိတယ်အရာအားလုံးကိုတားနိုင်တဲ့တော့ကြောင့်တနည်းတဖုံနဲ့တခြားလူတွေကိုတုံးတဲ့နည်းအဖြစ်ကိုကငွေကိုလိုချင်တဲ့ကိုကိုအကူအညီပေးတဲ့လူတယောက်ယောက်ပေါ်လာချင်တာဖြစ်ကိုကိုကူညီနိုင်တယ်နောက်ဆုံးပြည့်စုံတဲ့ကယ်တင်ခြင်းကတော့တည်ပြီးမှဖရားနဲ့အတူနေချင်းမှာပဲပြည့်စုံသွားတာဆိုတာလေးဘဟုတုတပြောပြလိုက်ပါတယ်โอเคဆက်နားထောင်ကြမယ်နော်အဲ့တော့ထားပါဒါရီယာဟိုပြောလို့ရှင်တိတ်ပြီးတော့များသွားမယ်သူပြောတာလေးပဲဦးစင်းလို့လည်းဒီဆက်ပြီးတော့နားထောင်မယ်ပြီးတော့အဓိကဦးစင်းပြောချင်တာဘာလဲဆိုတာကိုဒီမှာပြောသွားမှာဖြစ်ပါတယ်ဒီဆော့ဘရားကိုယ်တိုင်ကလည်းကံတာလည်းမိကံတာလည်းဖာသူပြောခဲ့ပြီမဲ့သူလည်းမခဲ့တဲ့နိုင်ငံကိုသူကိုယ်တိုင်ပြောပြထားတယ်ဒါပေမဲ့ယေရှုခရစ်တော်ကကြတော့ကောင်းတာမကဘူးလေသူကခဲ့တဲ့နဲ့ဖရားဖြစ်တယ်ဒါကြောင့်ဒီတရားတော်မှာပြန်ကြည့်မယ်ဆိုရင်မြတ်စွာဘုရားကိုယ်တိုင်ကလည်းဒီဘောရီကုတ်ကိုရောက်ထလို့လူပြူဖရားမရှိညာနောက်ဘက်မှာဖရားအပြူသားလူပြူဖရားဗုဒ္ဓမြတ်ဖုခဲ့မယ်နော်ပြီးတော့မှလုံးဝတော့နိုင်တော့တော့ကောင်းနောက်ပြီးတော့နိုင်တော့တော့ကောင်းချေဘောရနန္ဒောအမရှိဒါနနန္ဒနဲ့ပြိနိဗ္ဗာန်ရဲ့ထုတ်ဖျားရှင်ဟာမင်းတို့ရဲ့ကံကျိုးရဲ့အလုံးကိုဆက်ပြီးပြီးတော့မှနိဗ္ဗာန်ရှင်မျိုးတော်ပို့ဆောင်တဲ့မဂ်ရလာရှိဖြစ်တယ်လို့မြတ်စွာဘုရားကပြောခဲ့တာဖြစ်တယ်။အဲဒီတော့ကျွန်တော်တို့ကကောင်းတာနဲ့ကဲတာပါဝင်ရမယ်ဆိုရင်ကဲတာကိုပဲယူရမှာမဟုတ်ဘူးလား။ကောင်းတဲ့အရာကတော့လူတိုင်းကောင်းတာပဲ။မြတ်စွာဘုရားကလူတွေလည်းကောင်းတဲ့လူတွေတပေါ်မျိုးရှိတယ်။ဘာကြောင့်လဲမကောင်းတာမလုံးတဲ့ကောင်းတာလုံးသွင်းတင်တာကလူတိုင်းကသွင်းတင်နိုင်တယ်။ဒါပေမဲ့အပင်ငယ်ကလွတ်မြောက်ဖို့ကြတော့ကယ်တင်နိုင်တာယေရှုလည်းပါပဲရှိတယ်ဆိုတဲ့ကြောင့်ကောင်းတာကိုလွတ်ကြမကောင်းတာကိုမလွတ်နဲ့လူတိုင်းကသွန်တင်နိုင်တယ်တဲ့ဒါပေမဲ့ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဆိုတာဖခင်မပွင့်ငယ်လူတွေကမသိကြပါဘူးဖခင်ပွင့်လာခြင်းသည်အကောင်းဆိုးအကြောင်းကျိုးကိုဒါညွန်ပြတယ်ပေါ့ညွန်ပြတဲ့ပုဂ္ဂိုလ်ပေါ်လာခြင်းဖြစ်တာကောင်းတာမကောင်းတာဆိုတာကလည်းပဲညွန်ကြားဖို့ဆိုတာကလည်းပဲဒါကကောင်းတဲ့တရားဒါကမကောင်းတဲ့တရားအဲ့ဒီလိုညွန်ကြားနိုင်ဖို့အတွက်ဒါကကောင်းတဲ့တရားလို့သိမှဒါကမကောင်းတဲ့တရားလို့သိမှဒီအတိုင်းလူတွေကမသိနိုင်ပါဘူးအဲ့တော့အဲ့ဒီလိုသိဖို့အတွက်ဘုရားကဒါကကောင်းတာဒါကမကောင်းတာဒါကပြုလုပ်ရမယ့်တရားဒါကရှောင်ရှားရမယ့်တရားလို့ဒါဘုရားရှင်ပွင့်ထွန်းပေါ်လာခြင်းဒီအဲ့ဒီယေရှုတရားတွေရရှိတာပါဘာကြောင့်လဲမကောင်းတာမလုံးနဲ့ကောင်းတာလုံးသွင်းတင်တာကလူတိုင်းကသွင်းတင်နိုင်တယ်ဒါပေမဲ့အပင်ငယ်ကလွတ်မြောက်ဖို့ကြတော့ကယ်တင်နိုင်တာယေရှုလည်းပါပဲရှိတယ်ဆိုတဲ့အကြောင်းသိရတယ်။အဲ့တော့မြတ်စွာဘုရားပြောတဲ့စကားမှာနော်ဗောဓိကုတ်ကိုညောင်းထုတ်လို့လူပြုဖျား
ရှိ냐ဆိုတာဗောဓိပင်အောက်မှာတရားထိုင်နေတဲ့ဖယားလည်းကလူမျိုးဖယားမရှိခဲ့ဘူးအကုန်လုံးအိမ်တော်ရှိတယ်မိမရှိတယ်သာသမီရှိကြတယ်ပြီးတော့မှသူတို့ကိုယ်တိုင်ကလည်းဖယားစစ်တယ်မဟုတ်ဘူးပယင်နေဖြစ်တယ်မင်းသားတွေဖြစ်တယ်ပေါ့နော်ဒါပေမဲ့နောက်ဖွင့်လာမယ့်ဖယားကြတော့အပြူသားမေရိုမာရီကအပြူကညာဖြစ်တယ်ယေရှုကလူမျိုးဖယားဖြစ်တယ်ပြီးတော့မှအပြုသားလူပြည်ပြာဗုဒ္ဓမြတ်ဖွင့်ပြရမယ်ဒါကြောင့်ယေရှုခရစ်တော်ကိုနောက်တော့နောက်တစ်ချိန်ကျရင်ဖယားတိုင်းကလူတိုင်းဖယားတိုင်းအကုန်လုံးကဥချဝူပြရမှာဖြစ်တယ်နောက်ဆုံးဖဝါတော်နဲ့တော်၎င်းလက်ဖဝါတော်နဲ့တော်၎င်းနဘေးတော်နဲ့တော်ခြေဝါတော်အမယရှိဒါလန်နန်နဲ့ပရိနိဗ္ဗာန်ဆောင်တဲ့ထိုဘုရားရှင်ဆိုတာယေရှုခရစ်ကလောကကြီးကိုဆင်းလာတဲ့အခါမှာလောကမှာတန်ရက်ခံရတယ်ယင်ဘက်မှာလည်းထိုးခံရတယ်ခြေဝါမှာလည်းတန်ရက်ခံရတယ်အဲ့တော့ဒုက္ခနာကိုအဖြစ်ကြည့်တဲ့အခါမှာနောက်ဖွင့်တဲ့ဗျာယေရှုခရစ်တော်ဟာကျွန်တော်တို့ကိုကယ်တင်မဲ့ကယ်တင်ရှင်ဖြစ်ကြောင်းကိုမြတ်စွာဘုရားကအတိအကျဝင်ခံထားတာဖြစ်တယ်နော်။ဒါကြောင့်မလို့ကျွန်တော်တို့အတ္တဓာတ်တွေမှာကောင်းတာနဲ့ကယ်တာဘုရားကိုယူမလဲဆိုတော့ကျွန်တော်တို့ကယ်တဲ့ဘုရားကိုယူစီခြင်းနဲ့ကောင်းတာကတော့ကိုယ်လုံးကောင်းတယ်မကောင်းလို့တော့မဟုတ်ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကြိုးစားကြင်ကြံအားထုတ်မယ်ဆိုရင်ဘယ်လိုမှရမှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကြိုးစားလို့မရတဲ့အတွက်အသက်ရှင်တဲ့ဘုရားကိုကိုးစားခြင်းနဲ့သွားမယ်ဆိုရင်နောက်တမလို့ကကျွန်တော်တို့အိတ်ကြတာဆစ်ချရမှာဖြစ်တယ်လို့နော်။ဒါကြောင့်မလို့ယေရှုခရစ်တော်ယုံကြည်ရင်ကျွန်တော်တို့အပင်ကြီးကလွတ်မြောက်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြပြချင်တာဖြစ်တယ်။အခုနာဆရာပြောတော့မနော်။ယေရှုခရစ်တော်ကိုယုံကြည်ရတဲ့အကြောင်းရင်းကရှေးကရမကြောက်လည်းဖြစ်တယ်ဆိုတဲ့အရာလေးကိုရှင်ပြောချင်တာကိုရှင်ပြချင်တာအဓိကပြချင်တာဒီနေရာလေးပါပဲယေရှုခရစ်တော်ကိုယုံကြည်ရတဲ့အကြောင်းရင်းကဒါဥစဉ်တို့မြတ်စွာဘုရားကြောင့်မြတ်ဗုဒ္ဓကြောင့်ဂေါရမမြတ်စွာဘုရားကြောင့်ဆိုတဲ့နေရာမှာဒါဘုရားကိုဒါလွဲသုံးစားလှုပ်သွားတယ်ဘုရားနားထောင်ကြည့်ရအောင်โอเคဒီအပေါ်အတ္တိကဥစဉ်ပြောတယ်လို့ဒီဟာကအာဒီကဝါရဖာတာပေါ့နော်အေးအင်္ဂလိပ်လိုစနာကက်ကက်ဒီခရီးယံဖုံဖုံတပါပေါ့မြန်မာခုနဲ့ဆိုတော့ဆိုတော့အခုနာဒီဖက်ကနေပြောသွားတဲ့အရာတွေကဒါဥစဉ်တော့ဟာဥစဉ်တော့ပါတာတာတနာဖြစ်တဲ့တော့ကြောင့်သူပြောတာမှားတလားမှန်တလားဆိုတာတော့ဥစဉ်တော့အတိဆုံးလဲကိုလည်းအကုန်မတည်ဘူးရှင်းရှင်းနဲ့တကားမှလည်းမကြဘူးကိုဖက်ပါလဲဆိုတော့ဒါတော့ဥစဉ်ကရှင်းတော့ပါလိမ့်မယ်အခဏနေနားထောင်ရင်ပေါ့နော်အခုနကျွန်တော်ဒီဥစဉ်ဖက်ကိုကျွန်တော်ဒီဗီဒီယိုကိုကြည့်နေတယ်ကျွန်တော်ညီကိုပုဒ္ဒတာတန္တာဖက်ကပုဂ္ဂိုလ်တွေကိုဒီဘ ഹു တုဒအနေနဲ့ဖြစ်ဖြစ်ပြောပြချင်တာကအခုနကျွန်တော်မှာကောင်းတာဒီကောင်းတာနဲ့ကဲတာဆိုတဲ့ဟာပုံမှာသူကတော့ရွေးချယ်သွားတဲ့အပိုင်းကိုသူပြောတာပေါ့နော်ခုနအဲ့ဒါပြီးတော့ကျွန်တော်ကဒါတော့ကျွန်တော်ဒီယေရှုခရစ်တော်ကကျွန်တော်တို့ကခုနပြောတော့ကျွန်တော်တို့ကိုအပြစ်ကနေကယ်တင်နေကောင်းကင်နိုင်ငံတော်ကိုရောက်သွားဖို့ရအတွက်ကောင်းကင်နိုင်ငံတော်အတွက်နောက်ဆုံးကခုနစာမှာပြောခဲ့တဲ့တေလွန်သွားပြီးရင်တော့မှဖျားနဲ့အတူနဲ့အတူတူပြန်ရှိနိုင်ဖို့အတွက်သူကကျွန်တော်တို့ကိုကယ်တင်နေဆိုတဲ့ဟာကကျွန်တော်တို့ခရစ်ယာန်တွေရဲ့ယုံကြည်ခြင်းတစ်ခုဖြစ်တာတော့မှန်ကန်ပါတယ်ဒါတော့ဒီတစ်ဖက်မှာဒီခုနဒီဘုရားသာသနာဖက်ကနေတကယ်ဘုရားဂေါတမမြတ်စွာဘုရားရဲ့ဒီနေဘုံထိုင်ဘုံသူ့ရဲ့ကြိုးစားအထုတ်ခဲ့ဘုံတွေရလဲအိမတမလေးစားစရာကောင်းတဲ့အရာတွေရှိပါတယ်။ဒါပေမဲ့တခုကျွန်တော်တို့ဒီမှာပြောချင်တာကဒီအခုနဆရာတူဖြစ်တဲ့ခုနဦးစင်းနာမှာဦးစင်းနဲ့စကားဦးစင်းပြန်မှရှင်းပြတဲ့လူအနေနဲ့8918ဘက်ကနေဒီခွိုက်ထော့မူရင်းအတင်းတို့မူရင်းခရိယံပါတာနဲ့ခွိုက်ထော့တဲ့ပုဂ္ဂိုလ်တွေရဲ့အမြင်ကဘယ်လိုဖြစ်သွားတယ်လဲဆိုရင်အဲဒီမှာကျွန်တော်တို့မူရင်းအနေနဲ့လာတဲ့ခရိယံရဲ့အမြင်နဲ့သူတို့ရဲ့အမြင်ကလုံးဝကိုဝေးသွားတာလေးကိုလည်းဦးစင်းတို့ရဲ့ဒီမှာဂျီလမ်ကိုကြီးနေမဲ့လူတွေကတပဟုတုတာပြောပြချင်တာဘယ်လိုဝေးသွားတယ်ဆိုရင်သူတို့ကအတကင်းစုကလောကကိုလာတာတော့ကျွန်တော်တို့ခရိယံမူရင်းဖြစ်ဖြစ်เนาะဘယ်သူတို့ကိုယ်သားတော့ဖြစ်ဖြစ်ကျွန်တော်တို့ကဟုတ်တယ်ကျွန်တော်တို့ကိုအပြည့်ငရဲเนาะငရဲကြမဲ့တန်ကနေဒါကိုပြောရင်ဟောအာတန်အေးပါတွေပြန်ရောက်သွားအောင်ပါပေါ့เนาะအတုံချုံနေဆိုရင်တကယ်ကိုဒီကျွန်တော်ရဲ့ယုံကြည်ခြင်းအရာကအာတန်အေးပါရဲ့အဲစကားအာတန်ရဲ့အေးပါကလည်းဖရားရဲ့စကားကိုညင်းပယ်ခဲ့ကြတော့ကျွန်တော်ကဖရားနဲ့အတူတူနေခြင်းကနေလုံးဝဒီကျွန်တော်တို့ကဒီဖရားရဲ့အနာမှာနေထိုင်ခွင့်ဆိုတဲ့အခွင့်အရေးကြီးတစ်ခုအမြဲအသက်ရှင်ခြင်း
ယေရှုတော်တွေကိုကျွန်တော်တို့ကအာဒံနဲ့ဧဝကြောင့်ရှုံရှုံခဲ့ကြတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ပြန်ပြီးမှဘုရားကကျွန်တော်တို့ကိုဖန်ဆင်းတဲ့တော့ကြောင့်ကျွန်တော်တို့အဲ့လိုမျိုးရှင်းရှင်းပြန်လမ်းပေးရောက်နေတာပေါ့နော်ဘုရားနဲ့ဝဲကွာသွားတဲ့အဖြစ်ကိုဘုရားကမမြင်နိုင်တော့အဲကျွန်တော်တို့သူ့ရဲ့သားတော်တခင်ယေရှုကိုလောကမှာလူစားတိခံစေခြင်းသာဖြစ်တရားဟောစေခြင်းသာဖြစ်လမ်းဟာနေပြစေခြင်းသာဖြစ်ကားတိုင်းမှာတိခံခြင်းသာဖြစ်အရှင်တိချင်းကိုအောင်ပမရှင်တာထားမြောက်ခြင်းသာဖြစ်အကောင်းကင်ဘုံမှာတည်ဆောင်ခြင်းသာဖြစ်နော်သူရှိတဲ့အရာကိုနော်ဘုရားစာတိနဲ့ပြန်တဲကြောပြီတော့နော်ဘုရားစာတိအရင်ကတည်းကသူလူစားတိမခံခင်ကနေခဲ့တဲ့အတိုင်းနော်ဘုရားအရာမှာဘုရားအနေနဲ့လူစာတိလာခံတုံးကလည်းဘုရားအဖြစ်ကိုလူအဖြစ်ကိုရှိနေတယ်ဆိုတာတော့ကျွန်တော်တို့ခရိယာမရေယုံကြည်ချက်ပြောချင်တာကကောင်းကင်ပြန်တဲ့ကြောပြည့်တဲ့နောက်ပိုင်းမှာကိုကျွန်တော်တို့ကဘုရားအနေနဲ့ကျွန်တော်တို့ကအမြဲဆောင်ကြည့်နေတယ်ဆိုတာတော့ကျွန်တော်လည်းယုံကြည်ချက်သူ့စီမှာကျွန်တော်ပြန်ရောက်သွားမယ်ဆိုတာလည်းကျွန်တော်လည်းယုံကြည်ချက်တခုနဲ့နဲ့အခုနောက်ပြောတော့နည်းနည်းလွှဲသွားတာကအဲ့ဒီတခင်စုကားတိုင်းဘုံမှာအတေခါနဲ့ကဲတင်သွားတယ်ဆိုတဲ့အရာကိုကျွန်တော်တို့ကယုံကြည်လက်ခံလိုက်လို့ရှိရင်အခုနောက်ပြောတဲ့ကောင်းမွန်စွာအသက်ရှင်ခြင်းအကျင့်ဒီလာကောင်းမွန်ခြင်းဆိုတာတွေတောင်မှမလိုအပ်တော့တဲ့ပုံစံမျိုးအဲ့ဒါတွေဆိုတာလည်းလုံးဝမလိုအပ်တော့ဘူးဆိုတဲ့ပုံစံမျိုးကခုနဦးစင်းကပြရှင်းပြနေတဲ့ညီအကိုခရိယာနဲ့တင်းကွင်းခရိယာနဲ့ဖက်ကအဲ့လိုလေးကိုတို့ကလွှဲချသွားတာပြောချင်တာကအဲ့ဒီလမ်းကြောင်းပေါ်မှာတို့ပြေးသွားတာပြောချင်တာကအုံးပါစနဲ့နှုတ်အဖြစ်ယုံယုံနဲ့နော်အဲ့ဒီတကယ်အခုကယ်တင်ခြင်းရဲ့အပြည့်စုံခြင်းဖြစ်တဲ့ဒေဗိယံဖခင်နဲ့အတူပြန်နေခြင်းဆိုတာရမယ်ဆိုတဲ့ဟာလေးတွေကိုလည်းသူတို့ကအဲ့လိုပဲကောက်ချက်ချသွားတာတကယ်တော့ကျွန်တော်ရဲ့ကျမ်းစာကိုကြည့်ရင်ကျွန်တော်ရဲ့ခရစ်ယာန်ကျမ်းစာတော်အလုံးကိုကြည့်မယ်ဆိုရင်ဥပမာကျွန်တော်ရဲ့မာသဲအခန်းကြီး9အခန်းငယ်16မှာဆိုရင်လည်းတခင်ယေရှုကိုယ်တိုင်ကပါပြောတယ်လဲဆိုရင်တော့ဒင်းတို့ရဲ့ကောင်းတဲ့အကျင့်တွေကိုလူတွေကကြည့်ပြီးတော့ကောင်းကင်နိုင်ငံမှာရှိတဲ့တင်တို့ရဲ့ဖနော်ဖယားရှင်ကိုလူတွေကကြည်ညိုလေးစားလာကြမယ်သူ့ရဲ့ဘုန်းတော်ကိုချီးမွမ်းကြမယ်ဆိုတဲ့ဟာလေခရစ်တော်ကိုယ်တိုင်ကပြောတာဖြစ်တယ်โอเคပြောချင်တာကအဲ့ဒီကောင်းမွန်တဲ့ကျွန်တော်တို့ခရိယာန်ခရစ်တော်ကိုလက်ခံလာတဲ့လူတွေသူနောက်လိုက်ဖြစ်တဲ့လူတွေမှာလည်းအကျင့်တီရပါရမီတွေဆိုတာလုံးစရာတွေဖြစ်တယ်တခုကတော့ကျွန်တော်တို့ကအဲ့ဒီအကျင့်တီရပါရမီတွေနဲ့ငယ်တင်ချင်းကိုရဖို့စ조사ကြတာမဟုတ်ဘူးပေါ့နော်အဲ့ဒီကယ်တင်ခြင်းကိုခရစ်တော်ပေးပြီးတော့ကယ်တင်ခြင်းကိုလက်ခံလာတဲ့ကျွန်တော်တို့ကတော့အကျင့်တီလာကောင်းတွေနဲ့ပြည့်စုံဖို့တခင်ယေရှုကလည်းဆက်လက်ပြီးတော့တင်ပေးနေသေးတယ်ဆိုတာကိုဒီအခုနညီအကိုခရိယာန်တွေဖက်ကနေမိန့်သွားကြတာဖြစ်တယ်အဲ့ဒါကိုတို့မပြောချင်ဘူးအဲ့ဒီအကြောင်းကိုပြောတဲ့ကက်သရစ်မူရင်းခရိယာန်တွေရောတောင်မှနင်တို့အကျင့်အကြံအဖြစ်ကောင်းကင်နိုင်ငံရောက်ဖို့ကြိုးစားနေတဲ့လူတွေပါဆိုပြီးတော့လည်းလာပြီးပါဆိုဆွဲပြန်တာဖြစ်တယ်ဆိုတော့ဦးစင်းတော်အနေနဲ့ဘ ഹു တူတာပေါ့ပြောချင်တာကကျွန်တော်ခရိယန်အချင်းချင်းဆိုပေမဲ့အဲ့လိုလေးတွေရှိပါတယ်ပေါ့နော်ပြောချင်တာအာပြီးတော့လေတခင်ကြီးဆိုတာကျွန်တော်တို့ကိုလည်းပြောတယ်တင်းတော်ကိုပိညာအတိပေးတယ်နော်လိုက်ဆရာပိညာအတိပေးတယ်အဲ့ဒီပိညာကပါလဲဆိုတော့အချင်းချင်းချစ်ရမယ်အချင်းတင်းတော်ကိုငါချစ်တကယ်တော့တင်းတော်ဒီအချင်းချင်းချစ်ကြလို့ဆိုတော့ကျွန်တော်ခရစ်တော်ကိုယုံကြည်တာလဲလူတွေကိုယ့်ကိုငယ်တင်တဲ့ပုဂ္ဂိုလ်တခင်ယေရှုကိုယုံကြည်တာတဲ့ပုဂ္ဂိုလ်တွေအနေနဲ့ကပါလေချစ်ချင်းမြတ်တာတရားဆိုတာလေအေးမတမလိုအပ်နေကြောင်းတခင်ယေရှုကိုယ်တိုင်ကလည်းပြောခဲ့ပြီးသားအဲ့ဒါကိုကျွန်တော်တို့ကြင်ဖို့ရလိုက်ဖို့ရအတွက်လေအမိတ်ရှိခဲ့ပြီးသားနော်အဲ့လိုပဲကျွန်တော်တို့ရဲ့တခင်ယေရှုဟာတစ်ချိန်မှာကဘာချင်းပြစည်းသွားတဲ့အချိန်မှာသူ့ရဲ့စကားကိုနားထောင်တဲ့လူတွေသူ့ကိုယုံကြည်တဲ့လူတွေနော်တိုးနဲ့ဆစ်ဆိုပြီးတော့နော်လက်ရဖက်နဲ့ညာဖက်နဲ့လက်ဝဲဖက်ခွဲခြားတဲ့အချိန်မှာသူကစစ်ဆေးတဲ့အချိန်မှာတော့ကျွန်တော်တို့ခရိယန်တွေအရာနောက်ဆုံးတော့ကာလမှာနော်ဒီလူတွေကိုမေးရတဲ့အချိန်မှာနင်းတို့လောကမှာရှိတုန်းကနင်းတို့ရှိမှာငါကရှင်ရသားဖြစ်နေငါလာခဲ့တယ်မင်းတို့ကငါ့ကိုထမင်းနဲ့မှကြွေးဘူးငါအဝတ်အစားမရှိတဲ့ချင်းမင်းတို့ကအဝတ်အစားမပေးဘူးနင်းတို့ငါရေငါတဲ့အချိန်မှာနင်းတို့ကဒီရည်လဲမတိုင်းဘူးသမင်းစားဆရာမရှိတဲ့ချင်းသမင်းမကြွေးကြောင်းငါထောင်ထဲရောက်နေတဲ့ချင်းမှဒင်းတော့ငါ့ကိုအလားလဲမကြည့်ဘူးစားနေဖြစ်မေးမယ်တဲ့အဲ့လိုမေးတဲ့ချင်းမှအဲ့ဒီစစ်ဖက်မှာရှိတဲ့လူတွေကမေးကြတယ်တခင်ယေရှုကိုပြမေးကြတာပေါ့အေးဘယ်တော့ငါတို့ရှိမှအဲ့လိုလေးလာတာလဲတခင်ငါတို့မတိမိပါဘူးဘယ်တော့ကလာတာလဲနော်ဘယ်တော့ကအဲ့လိုလာတာလဲငါတို့မတိမိဘူးတော့ပြမေးကြတဲ့ချင်းမှတခင်ယေရှုကဘာပံပြောတယ်လဲဆိုတော့
နေတော့ရှီမှာကျွန်တော်လာခဲ့တယ်ရှင်ရသားဖြစ်အနေနဲ့တို့လည်းကောင်းထောင်ထောင်ထဲရောက်နေတဲ့လူအတွက်တို့လည်းကောင်းလူပုံစံပေါ့နော်ဒီအစားစရာမရှိတဲ့လူပုံစံအိတ်စရာနေရာမရှိတဲ့လူပုံစံနဲ့ဒီတော့ရှီမှာငါလာခဲ့တာပဲဒါပေမဲ့ဒီတော့ငါ့ကိုလက်မခံကြဘူးတပူကတော့ကျွန်တော်လောကကျွန်တော်ခရိယာရဲ့အတ္တကရှင်ရတဲ့လူတွေမွေတည်တဲ့လူတွေဒီအတုခရောက်နေတဲ့လူတွေကူညီဖို့နေတာပြဖို့ဆိုတာကျွန်တော်ခရိယာတို့ရဲ့အရေးကြီးတဲ့အစအပိုင်းတစ်ခုဖြစ်သေးတယ်ဆိုတာကိုလည်းကျွန်တော်တို့ကမွေရင်းခရိယာတွေကယုံကြည်တယ်ဒါမှမဟုတ်ခုနကဂျင်းကြီးကိုဒီ8500နောက်ပိုင်းပို့လာတဲ့ခရိယာတွေကကျွန်တော်ရှီရနဲ့ခွိုက်ထောက်တော့တဲ့ခရိယာတွေကအဲ့ဒါလေးတွေရဲ့တန်ဖိုးတရားဆိုတာတော့နားမလဲတော့အခရစ်တော်ကိုယုံကြည်ရပြီပါစနဲ့ယုံရင်ရပြီနေရုံနဲ့ခရစ်တော်ကိုငါယုံကြည်တဲ့ဆိုရင်ပြီးပြီဆိုတဲ့နေရာမှာပဲရမယ်ကြာတစ်ဖက်မှာတော့ခုနပြောတဲ့ဒီတခင်ဆိုတာတရားစီရင်တဲ့အချိန်မှာတစ်ဖက်မှာရှိတဲ့လူတွေကတော့နေတော့ကိုရှီမာကရှင်ရသားဖြစ်နေလာတဲ့အချိန်မှာငါကိုအာကျွေးမွေးတယ်စားစရာမှရှင်းရှင်းစားတာတွေပေးကြတယ်အစ်ဆရာမှရှင်းရှင်းနေတော့အစ်ဖို့ပေးတယ်ငါထောင်ရောက်နေတဲ့အချိန်မှာငါကိုလာကြည့်ကြတယ်ငါရေငတ်တဲ့အချိန်မှာငါကိုရေပေးကြတယ်နော်အဲ့နဲ့အဲ့ဒီလူတွေကအာတိုးဖက်မှာရှိတဲ့လူတွေကမေးတယ်ခရစ်တော်တခင်ဘယ်တော့ငါတို့ရှင်မအဲ့လိုလာတော့ငါတို့ကပြုစုမိကြတာလဲဆိုတော့ခရစ်တော်နော်မင်းတို့ရှင်မရှင်ရဲ့တဲ့ပုံစံနဲ့ထောင်ထဲရောက်နေတဲ့သူပုံစံနဲ့လာခဲ့တဲ့အချိန်မှာမင်းတို့ငါ့ကိုအကူညီခဲ့ကြတယ်ဖိမခဲ့ကြတဲ့ကြောင့်နေတော့အခုမင်းတို့ကတော့ပြင်ဆင်ထားတာဖြစ်တဲ့ကောင်းကင်နိုင်ငံတော်အဲ့ဒီမှာကယ်တင်ခြင်းပြည့်စုံတဲ့ကယ်တင်ခြင်းရတဲ့နေရာဖခင်နဲ့အတူတူစိုးစံရတဲ့နေရာမင်းတို့သွားပြီးတော့သာဝရပျော်စွန်ကြပါတော့ဆိုပြီးတော့နေရเนาะအမြဲပျော်စွန်စရာနေရကိုပို့တာဟောဖက်ကလူတွေကြတော့ပြက်ဖက်ပြောလဲငရဲကိုပို့တာငရဲကိုဖရာပို့တာဆိုတဲ့သူတို့ကိုယ်တိုင်ကဒီငရဲကနေเนาะလောမြောက်စင်မဲ့နီးလာခရစ်တော်တို့ယုံကြည်ပါရဲ့နဲ့ဒီခရစ်တော်ပြောခဲ့တဲ့စကားတွေကိုလောက်မလုပ်လို့လဲသူတို့ခံစရာကသူတို့အမြဲမို့မီးဟိုမငင်းပိုးလည်းမတင်နိုင်တဲ့ငရဲကိုရောက်တော့ကြရဖြစ်တယ်ဆိုရလေလေတွိနေရတော့ခရိယန်ဂျန်စာရှင်မတဲ့အခါကျူ35မှာရှင်းအောင်တွိနေရတာပဲအဲကြောင့်ဒီဖက်မှာလာတဲ့လူတွေ8500ပိုင်းကနေလာတဲ့လူတွေရအတွိခုန်တိုင်းကမူရင်းခရိယန်တွေနဲ့မတူတော့ဘူးပေါ့နော်ဆိုရတာလေးကိုလည်းပြောပြချင်ပါတယ်ပါကြောင့်လည်းဆိုတော့ไอ้คนเนี่ยอันโอเลยวะฮะตัวไม่ได้พุทธภาษาเนี่ยบางทีโลกเนี่ยဝင်น่ะแหละพุทธภาษาไม่ก้าวหรอกล่ะตามพวกงารู้กุเวเนี่ยไตรคตกรมาญัสสะเนี่ยไม่ก้าวหรอกล่ะนี่ดังนั้นหมอบรู้ลูกไตรคตกรมาเนี่ยญัสสะเนี่ยก้าวเนี่ยภาษาเนี่ยแหละก้าวเนี่ยดังนั้นก้าวในญาติเนี่ยเราไม่เข้าใจมุเลยไอ้တော့เราเนี่ยชูษาจิตญาณในเนี่ยดูล่ะสุดတော့ไม่ก้าวเนี่ยแต่จังรู้บรมชูษาจิตญาณอาถุรู้ไม่อยากบลาไปเราชูษาชูษาอเปงไงอเมียกันเนี่ยลุ่มหย่อมในเนี่ยดูคู่ได้ด้วยကျွန်တော်တို့ကကောင်းတာထက်အသက်ရှင်နေဖျားကဲတဲ့ဖျားကိုရှာရတာဖြစ်တယ်။အဲ့တော့သူပြောတဲ့စကားလည်းယူယူလေးပဲ။စကားသုံးခုနဲ့သူပြောတယ်။အဟံဥဒ္ဓမာဂုရိတော်ဧကဘုဒ္ဓအထီတိဇိနံပရဏံနဘဝေတိနော်။ဟာ။ထာဝရရှင်တို့ဂေါတမဘုရားပြောတဲ့စကားတဲ့။ဒီစကားအလုံးဝမဟုတ်ပါဘူး။ဒီပါဠိတော်ဟာဦးဇင်းတို့ပိဋကတ်သုံးပုံပါဠိမှာမရှိပါဘူး။နောက်ပါဠိကလည်းပဲရွတ်ထားတာဒါတရားနဲ့ဆိုလို့ရှိရင်မှားနေတာပြီပါပါတယ်။ဆိုတော့အဲ့ဒါက main ပါပဲခုနဦးစင်းကတော့သူရဲ့ဘုရားသာသနာမှာတင်ကြားတဲ့ပုဂ္ဂိုလ်လေးတာလေပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဘာပြောပြောအာဖာရာထက်ဒီမှာဟိုဝါဆရာထက်ပေါ့နော်သူရဲ့သာသနာအကြောင်းသူရဲ့သာသနာသူရဲ့ဘုရားကိုတပါးများစွာဘုရားရဲ့တုံတင်တဲ့အပိုင်းကိုပိုတိနေတော့အာဖာရာဖက်ကတော့ပိုယုံကြည်တယ်ဘိုးဘက်မှာလည်းယုံကြည်ဖို့ကလည်းလက်တွေ့ဆံတယ်ဘာလို့လဲဆိုရင်ကိုယ်ကအကုန်လုံးမတည်ဘူးသူတို့ဗုဒ္ဓသာသနာရဲ့ကိုတမမြဆောင်ဖရာတွင်တင်တယ်ကိုလည်းမတည်ဘူးဆိုတော့ဒီမှာဟောဒီပါစတာကညီအကိုတင်းကိုခရိယံဖက်ကနေပါစတာဖြစ်လာတဲ့လူကနော်အဲ့လိုသူတို့ကိုတမမြဆောင်ဖရာကမပြောခဲ့တဲ့အရာကိုပြောပါတယ်ဆိုပြီးတော့ဒီပြောဟိုချင်းဟာမကောင်းဘူးဒါခရိယံတွေအတော့အဆက်ရစရာဖြစ်တယ်နော်မကောင်းဘူးလုံးဝမရဘူးဒါလေးတွေကကျွန်တော်တို့ခရိယန်တွေအေးမသာမသတိထားရမှာဖြစ်တယ်။အဲ့ဒါကတော့ကျွန်တော်တို့ကောင်းမွန်တဲ့အတ္တတာ၊ကောင်းမြတ်တဲ့အတ္တတာ၊ချစ်စရာကောင်းတဲ့အကျင့်တီးတာကောင်းတွေပြတာချင်းနဲ့မဟုတ်ဘူး။ဒါလင်ညာချင်းနဲ့ဖြစ်သွားမယ်။မုဒါစကားပြောချင်းနဲ့ဖြစ်သွားမယ်။ဘာကြောင့်လဲ?ကျွန်တော်တို့ကိုယ်ွယ်တဲ့ဖခင်ကထောင်းဒီထောင်းရောက်ရာကြအခါချင်းထက်ဆင်ပါလေပြောလေလေ
မို့တာစကားမပြောနဲ့မလိန်နဲ့တော့ပြောထားတယ်လေကျွန်တော်ပညာတော်မှာကျွန်တော်ကိုယ်ဝင်နဲ့ဖရားဆိုတော့သူဘုရားကိုယ်တော်များဆောင်ကမပြောတဲ့အရာကိုပြောပါတယ်ဆိုပြီးမှဟောပြောတာတွေကလုံးဝလုံးဝမတင့်တူတဲ့အရာတွေဖြစ်တယ်လုံးဝထိတက်စရာမကောင်းတဲ့အရာတွေဖြစ်တယ်ပေါ့နော်နောက်နောက်မှလည်းကျွန်တော်တတိထားရမှာဖြစ်တယ်အဲ့လိုပဲကျွန်တော်ညီငယ်ကိုခရိယာအချင်းချင်းမှာတို့လည်းကောင်းကျွန်တော်မူရင်းခရိယာဖြစ်တဲ့ကက်သလစ်ခရိယာနဲ့တောင်မှလည်းကောင်းမူရင်းခရိယာကိုလာအကြောင်းကိုပြောချင်တောင်မှအဲ့လိုမျိုးလင်ညာကောက်จิตတနည်းနဲ့ဖရာရဲ့ဘုံတော်ကိုထင်ရှားစေရမှာပေါ့ဖရာရဲ့ဘုံတော်ကိုထင်ရှားစေတဲ့နီလန်တကူကပါလေရှင်မတဲ့ကျွန်တော်တို့ခရိယန်ကျမ်းစာမှာเนาะဒီကျမ်းစာထဲမှာအမှန်ရှိတယ်လေမာတဲ့အခန်းကြီးဆက်အခန်းကြီးကခန်းငယ်16မှာဘယ်လိုရှိတယ်တင်းတို့ရဲ့ကောင်းတို့အချင်းများကိုเนาะကြည်ကြအချင်းအဖြစ်လူရယာကောင်းကင်ဘုံမှာရှိတဲ့ခမီးတော်ဖရာအပဖရာတခင်ကိုဘုံတော်ကိုယုံကြည်လေးစားလာကြမယ်ပေါ့နော်ဒီအတိအကျဖတ်မယ်ဆိုရင်ဘယ်လိုလဲဆိုရင်အဲ့ဒါကြောင့်ကျွန်တော်တို့ဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေခြင်းနဲ့ဆိုရင်ဗာလဲဆိုရင်အခန်းငယ်16မှာထိုနည်းတို့တူတပါတို့ဒီတင်တို့ကောင်းတို့အချင်းကိုမြင်၍ကောင်းငယ်ဘုံသားရှိတော်မူသောတင်တို့အပါ့ကုံတော်ကိုချီးမွမ်းစေခြင်းကတူတပါရှိ၌တင်တို့ရဲ့အလင်းကိုလင်းစေကြလောဒါခရိယန်တရားသခင်ယေရှုကျွန်တော်တို့ကိုးကွယ်တဲ့ခရစ်တော်ရဲ့စကားအဲ့လိုနင်းနေမယ်သူတပါးရှိမှကောင်းတဲ့အလင်းကိုလင်းစေရမယ်သူတပါးရှိမှတင်းတော့ကျွန်တော်တို့ရဲ့ကောင်းတော့ကျင့်တွေကိုပြရမယ်အဲ့ဒါကိုမြင်ပြီးတော့လူတွေရဲ့တို့ရဲ့ဖျားကိုကြီးညိုလေးစားလာကြပါလေအဲ့ဒါခရိယန်တရားဒါမဲ့အခုလိုမျိုးဟိုမှာဘာသာအနေနဲ့မဟုတ်မှကဟိုဘာသာမတင်ပေးတဲ့အရာတွေရောအားလုံးယောသမားပြင်မှာပြောသွားခြင်းအပြင်မုဒာစကားကိုတုံးပြီးတော့ခရိယန်သာသနာဆိုတာအကျိုးပြုမယ်မှထင်တယ်ပိုးပြီးမှရုပ်စောစေတယ်ပိုးပြီးမှလည်းကျွန်တော်တို့ရဲ့ဖရာကိုလူတွေကဒီဖရာကျွန်တော်တို့ဖရာရဲ့ဘုံတော်ကိုချီးမွမ်းလာကြတာမကားဘူးအဲ့လိုဖြစ်လာပေါ်နေနေတာတာကျွန်တော်တို့ခရိယန်ရဲ့ဖရာရဲ့နာမည်ပြတ်တယ်ကျွန်တော်တို့ခရိယန်ရဲ့ဖရာရဲ့ဘုံတော်မထင်ရှားဘူးเนาะဘာကြောင့်လဲကျွန်တော်တို့ကလင်ညာကောက်จิตတည်းနည်းနဲ့ဒါရီလုံးဝလုံးမမလုပ်ပြဘူးအဲ့လိုပဲဘယ်ဘာသာမဆိုเนาะသူတပားရဲ့ဘာသာကိုမတိပဲနဲ့လင်ညာကောက်จิตပြီးတော့ဘယ်တော့မှမလုပ်တဲ့ဘူးကျွန်တော်တို့အားလုံးဘယ်ဘာသာမဆိုကနေပြီးတော့ဒါကျွန်တော်တို့တတိထားစရာဖြစ်တယ်ဆိုတဲ့ဟာလေးကိုပြောပြချင်တယ်ပြောချင်တာကတကယ်ဒီနေရာမှာဒီဆရာကကိုးသမားများဆောင်ဖရာခုနဒီဦးစင်ပြောတဲ့စာအုပ်ထဲမှာသူတို့ရဲ့ဗုဒ္ဓသာသနာနဲ့ officially စာအုပ်တွေထဲမှာတော့မရှိဘူးဆိုတော့เนาะတက်တေခံချက်သူကပြောပြီးပြီလေဦးစင်ကအဲ့လိုမရှိတဲ့အရာကိုမှရှိတယ်ဒီလိုပြောတယ်ဟိုလိုပြောတယ်အာဒီပုံစံမျိုးကအဲ့ဒါတွေကယုံဆိုးတယ်မကောင်းဘူးခုနပြောတယ်ကျွန်တော်တို့ရဲ့ဖရားရဲ့ပုံတော်ကိုလူတွေထင်ရှားလူတွေကဒီကြီးညိုလာဖို့ချီးမွမ်းလာဖို့ဆိုတာကျွန်တော်တို့ရဲ့ကောင်းတဲ့အတက်တာကောင်းမွန်တဲ့အချက်တွေကိုပြမှာလေအခုဟာကအဲ့လိုမဟုတ်ပဲねကိုရဲ့လင်းနေတယ်လင်းညာနေတယ်ဆိုရင်ဘယ်လိုမှအဆင်မပြေဘူးပေါ့နော်အဲ့ဒါကိုဖခင်ဟောပါတယ်ဖခင်ပြောပါတယ်ဆိုပြီးတော့ तू ကပြောတာအဲ့တော့ तू ပြောတဲ့စကားလည်းယူယူလေးပဲစကားသုံးခုနဲ့ तू ပြောတယ်အဟာဥဒ္ဓမာဂူရီတော်ဧကဘုဒ္ဓတော်အထီးကြီးဈိညာဂရဏန္တဘုရားကြီးနော်ဟာမြင့်မြတ်တဲ့လူသားတယောက်ပဲလူသားအားလုံးနဲ့မြင့်မြတ်တဲ့ယောက်ျားတယောက်ပဲဖြစ်တယ်အဲ့တော့ဧကောဘုဒ္ဓအထူးကြီးတဲ့တဆူပြီးတော့ဖရာကရှိတယ်ဇိနံပရဏံနာဘဝေတတိဆိုတာဖရာစစ်ဖရာမှန်ဒီရှင်းမကိုအောင်မြင်တယ်ဒီရှင်းကိုအောင်မြင်တဲ့ဖရာဆိုတာကိုသူကညွှန်ပြခဲ့တယ်ဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်ကတည်တဲ့သုံးရမြောက်တော်နေ့မှာရှင်ပြထားမြောက်တဲ့ဖရာဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားညွှန်ခဲ့တဲ့နောက်ပဲမဲ့အရေမရိယမြတ်စွာဘုရားယေရှုခရစ်တော်ဖြစ်ကြောင်းပေါ့နော်ကျွန်တော်လက်တွေ့သက်တည်မြင်ရတဲ့ဆိုတဲ့ကြောင့်ဒါပြောပြချင်တာဖြစ်အဲ့လိုပြောပြအဲ့လိုပြောပြလိုက်အောင်နော်တောက်စင်းတို့ဘုရားညွှန်ခဲ့တဲ့နောက်ပြမဲ့ရီမီဒီယာဘုရားဆိုတာတဲ့ယေရှုခရစ်တော်ဖြစ်တယ်တဲ့ဒါဆုံးတော့ရွတ်သွားတဲ့ပါဠိဒါရွတ်သွားတဲ့ပါဠိကလည်းပဲအမားဘုရားဒီလိုခေါ်သွားပါတယ်ခေါ်ဓမ္မဘုရားဒီလိုပြောသွားပါတယ်ဆိုတာကလည်းပဲမမှန်ဘူးဒါကိုသူကအမှန်လို့ပြောသွားတယ်ဆိုတော့အဲအဲ့ဒါကမလုပ်တယ်မ
လုံးဝမလုပ်သေးဘူး mix ရတော့ကျွန်တော်ခရိယာနဲ့အနေနဲ့နားလည်ရမှာကเนาะခုနဦးစင်းကလည်းပြောပြီးပြီတို့စားပေးမှာလဲအဲ့လိုမရှိဘူးတို့ရဲ့ပုဒ်တော်ကိုတမများဆောင်ဖရားလဲအဲ့လိုမပြောခဲ့ဘူးမပြောခဲ့ဘူးဆိုမပြောခဲ့ဘူးတော်ပြီကျွန်တော်ကအဲ့ဒါကိုပြောခဲ့ပါတယ်ဘာညာနဲ့တော်ပြီမှာမလိတ္တပလုပ်เสียအကြောင်းမရှိကျွန်တော်အနေနဲ့ကကိုတမများဆောင်ဖရားကအဲ့လိုပြောခဲ့တာဖြစ်ဖြစ်မပြောခဲ့တာမဖြစ်ဖြစ်ကျွန်တော်ကတော့ကကိစ္စမရှိဘူးဘာကြောင့်လဲကျွန်တော်ရဲ့ကျမ်းစာရှိတယ်ကျွန်တော်ရဲ့စာပေကျွန်တော်ရဲ့ကျမ်းစာအုပ်ထဲမှာ prophet တွေကနေပြီးတော့တမဟောင်းကာရကနေပြီးတော့เนาะဒီ prophet area တော့เนาะ sorry prophet jeremiah တော့เนาะ prophet hesaya တော့နေပြီးတော့အကုန်လုံးကဒီတခင်ဒီတတော်သမီးကညာကနေပြီးတော့တခင်ကြီးစုမွေးဖွားလာမယ့်အကြောင်းအဲ့ဒီပုဂ္ဂိုလ်ကအသက်ခံရမယ်သူ့လူတွေရတော့ကဲတင်ဖို့အသက်ခံရမယ့်အကြောင်းเนาะပြီးတော့ကပါဦးဂျန်ဂရဲကအခန်းကြီး35မှာမိန်းမတယောက်နဲ့အဲ့မှာအေးပါကဖယားစကားကိုညင်းပယ်တော့နောက်မိန်းမတယောက်နဲ့အဲ့ဒီစားတာမွေးအမျိုးကရံဖက်ဖြစ်မဲ့အကြောင်းမိန်းမကလည်းမွေးတာတဲ့လူနဲ့ဒီမွေးစားတာအမျိုးကလည်းရံဖက်ဖြစ်မဲ့အကြောင်းလုံးဝတခင်ယေရှုကမိန်းမတယောက်အပြိုကညာကနေမွေးပွားတန့်စင်လာပြီးတော့ဒီကယ်တင်ခြင်းကိုပြန်လုပ်ဖို့ဆိုတာကျွန်တော်တို့တခြားစားပေးတယ်ကျန်းကန်တဲ့သူတပားရဲ့သူတပားပါတာရဲ့အရေးအတာအဟိုးအပြိုးတွေကိုတွားကြည့်စရာတော့မလိုဘူးဟုတ်ပြီနော်မလိုပဲနဲ့ပြောချင်တာကဒီကျွန်တော်ရဲ့ကျန်းစာကုန်ထိုင်မှာအပြည့်ပြည့်စုံစုံပါပြီးတာဖြစ်တယ်အဲ့လိုပါပြီးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတခြားဟာတွေကိုတွားကြည့်စရာမလိုပဲနဲ့အထူးသဖြင့်သူတခြားဒီဗုဒ္ဓဘာသာတန်နာကရဲ့ဒီဘုရားကမပြောတဲ့ဟာတွေကိုပြောပါတယ်ဆိုပြီးတော့အဲ့ဒါတွေကြောင့်ကိုကခရစ်တော်ကိုယုံရတာဖြစ်ပါတယ်အဲ့ဒါကြောင့်ဘုရားခရစ်ယာန်ဘုရားကိုယုံကြည်ရလာဖြစ်ပါတယ်ဆိုတဲ့ဟာလေးတွေကကျွန်တော်ခရစ်ယာန်တွေကတော့ဆိုတကယ်တော့မလိုအပ်ပါဘူးသူရဲ့ကျမ်းစာထဲမှာအပြည့်အစုံရှိပြီးသားဆိုတဲ့ဟာလေးပေါ့နော်ကျွန်တော်ပြောချင်တယ်အဲ့ဒီမှာဘာကြောင့်လဲဆိုတော့ဥစင်းကိုယ်တိုင်ကပြောပြီးပြီလေဒီဟာကကိုတမမြတ်ဆောင်ဘုရားလည်းမပြောခဲ့ဘူးဘယ်နော်တို့ရဲ့ကြမ်းကင်ထဲမှာလည်းမရှိဘူးဒီဆရာပါစတာရွတ်တော်တဲ့အရာလည်းဒီအမဟာကြီးဖြစ်တယ်တဲ့ပြီးတာပါပဲဒါဟုတ်ပြီနော်ဆိုတော့ဒါဘုရားကိုယ်တော်မြတ်စွာပြောခဲ့ခြင်းမပြောခြင်းခဲ့ခြင်းဟာကျွန်တော်တို့ခရိယံဖြစ်လာခြင်းတော့တိအရေးမပါပါဘူးပေါ့နော်ကျွန်တော်တို့ဘုရားခရိယံဘာသာဖြစ်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့ခရိယံဘာသာယုံကြည်တဲ့တမန်ကျမ်းစာကိုကြည်ယုံနေပြင်ကလုံလောက်ပါပြီလို့ဆိုတဲ့information ကိုလည်းဒီ pastor ကိုပေးချင်တာဖြစ်တယ်ဒီ video ကိုကြည့်တဲ့လူတွေကိုလည်းအဲ့ဒီ information လေးကိုပေးချင်တာဖြစ်တယ်ရှင်ကတော့မှကြောက်ယေရှုခရစ်ကိုရရှိတယ်ယေရှုခရစ်ကိုကိုညွန်ပြပေးတဲ့အတွက်ကြောင့်နော်ယေရှုခရစ်ကိုလက်ခံယုံကြည်တယ်နော်ဟိုနောက်ဆက်တည်တည်ခံအောင်နော်ဟုတ်ပြီဒါတော့တည်တည်ခံတာကိုပြအဲ့လိုပြောပြအဲ့လိုပြောပြလိုက်အောင်နော်ရှင်ကတော့မှကြောက်ယေရှုခရစ်ကိုရရှိတယ်ယေရှုခရစ်ကိုကိုညွန်ပြပေးတဲ့အတွက်ကြောင့်နော်ယေရှုခရစ်ကိုလက်ခံယုံကြည်တယ်နော်ဟိုနောက်ဆက်တည်ခံအောင်နော်ဟုတ်ပြီအဲ့ဒါနဲ့အဲ့ဒီခေါင်းကြီးရဘူးပြောင်းလဲသွားတာဟလားသူကလည်းကျွန်တော်မေးတယ်လေမေးပြီးတော့မှအဲ့ဒီအသက်ရှင်သောဖခင်ကဘယ်လိုပုံစံလဲဘယ်လိုရှိလဲသူကတကယ်အပင်ကြီးကနေကယ်တင်နိုင်လားကျွန်တော်တို့ကမကောင်းဘူးဘလို့မှယူဆလို့မရသူကတကယ်ကြည်တင်နေတာကျွန်တော်မေးတယ်အဲ့တော့မေးတော့ကျွန်တော်လည်းယူဆပြပြတယ်ဟုတ်တယ်ကျွန်တော်တို့ယူဆလို့မရဘူးဘလောက်ပဲလူတွေယူဆအပင်ကနေလွတ်မြောက်နိုင်မှာမဟုတ်ဘူးကာယကဝစီကမနောကဆိုတဲ့ကံသုံးပါးကလူတိုင်းကနေခြင်းနဲ့မြကျူးလို့နေတာအဲ့တော့ဘလို့မှယူဆလို့မရတဲ့တော့ယေရှုခရစ်တော်ကကျွန်တော်တို့လောကကြီးကိုဆင်းလာပြီးလာခဲ့တယ်နဲ့ဖျားဖြစ်တယ်ကျွန်တော်တို့ရဲ့ကံကြိုးဝိညာဉ်အလုံးကိုဆက်ပြီးပြီသူကိုယုံကြည်ရင်ကျွန်တော်တို့အပေကိုသွားစီရမလို့ပဲနိဗ္ဗာန်ကိုသွားရမယ်ဆိုတာကိုကျွန်တော်ပြပြတာသူကိုယ်တိုင်ကကိုယေရှုခရစ်တော်ကိုလက်ခံယုံကြည်ပြီးတော့မှအခုဘုရားကိုယုံကြည်တဲ့ယုံကြည်သူတယောက်ဖြစ်နေပြီပေါ့နော်အတင်းတော့မှဘယ်ခန်းကနေမှပါဝင်နေလဲသူအတင်းတော့လူကြီးနေနဲ့သူပါဝင်နေအတင်းတော့လူကြီးနေနဲ့အဖုန်ကြီးကိုလဲလိုက်ပေါ့နော်လဲလိုက်ပထမတော့သူကတော့ပြဿနာရှာကြည့်လို့နော်ယေရှုဘုရားနဲ့ကိုရမဘုရားဘယ်သူကပူကောင်းလဲလို့စတင်ပြီးတော့မှနေရုံထုတ်တော့ဟာလားသူစပြီးရအောင်နော်ဟာအဲ့တော့ပြောပြချင်တာကတော့ကျွန်တော်ကဘာသာတရားဆိုတာကကောင်းပြီမယ်လေမကင်နိုင်တဲ့အတွက်တကယ်တမ်းကျတော့အကုန်လုံးကကောင်းကြပါတယ်။ဒါပေမဲ့ကေရာကတော့ယေရှုခရစ်တော်တပါပဲဖြစ်ကြောင်းဒါကမြင့်မြင့်သက်သေပါတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။အဲဒီမှာဦးစင်းကမှပြောခင်မှာနော်ကြားဖြတ်ပြီးမှပြောရမယ်ဆိုရင်ခုန
ဒီအခုန8,500ဘိုင်းကနေပိုလာတဲ့အာခရိယန်တွေဟိုတည်းများကအခုနပြောသလိုအာဒီကျွန်တော်တို့ခရိယန်တွေအားလုံးမူရင်းခရိယန်တွေရဲ့ယုံကြည်ချက်အရာမှာလဲသခင်ယေရှုကလာတယ်ကျွန်တော်တို့ကိုဂဲတယ်သူ့ကိုယုံကြည်တယ်နော်အာပုံမှာလည်းပြောခဲ့ပြီးသားဒါပေမဲ့ကျွန်တော်တို့လည်းချစ်ချင်းမေတ္တာတရားတွေလူတွေကိုကြည်ဖို့လူတွေကိုတနာတဖို့မေတ္တာတရားဖို့ပြဖို့ဆိုတဲ့ဟာတွေကဆက်လုပ်ဖို့ကျွန်တော်တို့သခင်ယေရှုကပြီးနေပြီးတော့တင်ပြပေးခဲ့တယ်ဟောပြောပေးခဲ့တယ်နော်ခုနပြောကျွန်တော်တို့ရဲ့ကောင်းတဲ့အကျင့်အကြံတွေကိုလူတွေရမြင်ပြီးမှကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကိုတောင်းမှတခြားလူတွေကချီးမွမ်းလာနိုင်အောင်လေးစားလာနိုင်အောင်ကျွန်တော်တို့ကောင်းတဲ့အသက်တာတွေနဲ့ပဲပြသရမယ်ဆိုပြီးမှလည်းမအသက်အခန်းကြီး9အခန်းငယ်16မှာလည်းသခင်ယေရှုကိုယ်တိုင်ကပြောခဲ့ပြီးသားနော်ခုနပြောသလိုဒီသူတို့အနေနဲ့ကဒီ8,500နောက်ပိုင်းပေါ်လာတဲ့ဒီညီအကိုခရိယန်တွေပေါ့သူတို့ကနေပြောကျွန်တော်တို့ကလုံးဝမကောင်းနိုင်ဘူးကျွန်တော်ကလုံးဝမကောင်းနိုင်ဘူးဆိုရဟာနော်ဘာကောင်းမှုလေးတောင်မှမလုပ်နိုင်တော့ဘူးဘာမှမကောင်းနိုင်တော့ဘူးဆိုရဟာကတကယ်တမ်းဆိုအဲ့ဒါကိုထိုက်ကကျွန်တော်တို့မူရင်းခရိယန်တွေဖြစ်တဲ့ Roman Catholic ခရိယန်တွေเนาะ Catholic ခရိယန်တွေ Sheol ခရိယန်တွေလည်းဖြစ်တယ်ကျွန်တော်တို့မူရင်းခရိယန်တွေနဲ့လုံးဝကွာသွားတာဖြစ်တယ်။ဘာကြောင့်လဲဆိုကျွန်တော်တို့မူရင်းခရိယန်တွေရဲ့ယုံကြည်ခြင်းအရာကတခိယေစုကကျွန်တော်တို့ကိုကယ်တင်တော်ပြည့်ရဲ့နောက်ပိုင်းမှာเนาะတခိယေစုကျွန်တော်ကိုးကွယ်တဲ့ဖခင်တခင်ခမည်းတော်ဖခင်ပြောပြောဝိညာဉ်တော်ဖခင်ပြောပြောတခိယေစုပြောပြောเนาะသူတို့ကကျွန်တော်တို့ကိုယေရှုတော်ဆိုတဲ့ဟာကပေးနေတော့ဆိုတာကျွန်တော်တို့နားလည်တယ်။အဲ့ဒီယေရှုတော်ကိုပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့ခရိယန်တွေကခရစ်တော်ကယ်တော်ပြီးတဲ့နောက်ပိုင်းမှာသူ့ကိုယုံကြည်တာတဲ့နောက်ပိုင်းမှာကျွန်တော်တို့လည်းကောင်းမွန်တဲ့အရာတွေအကျင့်အကြံတွေလုပ်နိုင်တာပဲ။အဲ့ဒါတွေကဘယ်သူရဲ့အယေရှုတော်ကြောင့်လဲဆိုတော့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားရဲ့ယေရှုတော်ကြောင့်ကောင်းတဲ့အရာတွေဒီလုပ်နိုင်သေးတယ်။လုပ်နိုင်တယ်ဆိုတဲ့ဟာကခရိယန်ရဲ့တရားဖြစ်တယ်။ဒါမဲ့ဒီညီအကိုခရိယန်တရားခုဒီဆရာတော်ကဖွင့်လိုက်ရအဲ့ဓာတွေကိုနားမလဲခရိယန်တဲ့အဲ့ဒီခရိယန်ရဲ့မဟာကံတဲ့တရားကိုသူတို့လုံးဝနားမလဲတော့အဲ့ဓာကတကခက်တော်တယ်အပိုင်းဆိုဘာကြောင့်လဲကျွန်တော်ကတမန်ကျမ်းစာမှာပဲဥမာတွေ့ထားတာလေအေဖဲဩဝါဒစာခန်းချင်းအခန်းငယ်ရှင်းနဲ့90ကိုကျွန်တော်တို့ကြည်လိုက်မယ်ဆိုရင်ပေါ့နော်ယုံကြည်တော်အဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတော်ရောက်နော်ယုံကြည်ခြင်းအဲဒီတခင်ယေရှုကိုယုံကြည်ခြင်းနဲ့လိုတယ်အဲဂျေဇုတို့ကြောင့်ဆိုတာဘုရားကကျွန်တော်တို့ကိုတနာတော်သူ့ရဲ့တားတော်ကိုကယ်တော်လောကကိုစေတော်ပေးခဲ့တာကဂျေဇုတို့ဖြစ်တယ်အဲဒါကြောင့်ကယ်တင်ခြင်းကိုရောက်ရ၏ကိုယ်အလိုအလောက်ရောက်တည်မဟုတ်ခုနကျွန်တော်တို့ပြောတယ်လို့ကျွန်တော်တို့ခရိယန်များတော့ကိုယ်အစွန်းအစားနဲ့ဒီဘုရားရှိမှကျွန်တော်တို့ယုံကြည်တဲ့ဘုရားပေါ့နော်ရှိမှရောက်မယ်ဆိုတဲ့အတော့ဘယ်သူမှမတွန်တင်ဘူးကျွန်တော်ကျမ်းစာမှာလည်းအဲ့လိုပြောထားလို့ဖြစ်တယ်ဖယားတနာဖယားတခင်တနာတော်မူရာဖြစ်သည်အခုနောက်ပြောတဲ့ဖယားရဲ့တနာချင်းကြောင့်ပဲခရစ်တော်ကိုယုံကြည်လို့ကောင်းကင်ဘုံမှာကယ်တင်ခြင်းပြည့်စုံတဲ့ကယ်တင်ခြင်းဖယားနဲ့ပြန်ဆိုးစားမှာဖြစ်တဲ့ဆိုတာယုံကြည်ကြတယ်ကိုကုတော်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်တည်မှာဟုတ်ဒါကျွန်တော်ခရိယန်တွေအနေနဲ့เนาะဟုတ်တယ်ကိုတိုင်ကခရစ်တော်ကိုမယုံကြည်ဘဲနဲ့ရတယ်ကိုကကောင်းတဲ့အသက်တာလေးလုံနေပြီးတော့ပဲကယ်တင်ခြင်းရောက်မယ်ဖယားရှိရောက်မယ်ဆိုပြီးတော့ကျွန်တော်ခရိယန်တွေတယောက်ကမှပြောလို့မရပါဘူး။ဘာကြောင့်လဲဖခင်ရဲ့တနာခြင်းခရစ်တော်ကိုစေခေါ်ပေးခြင်းသူ့ကိုယုံကြည်ခြင်းကြောင့်သာဖြစ်တယ်။တို့ဖြစ်ရအပေတို့မှာကြွားဝါဆရာခွန်မရှိဘူးနော်။အပေကြောင့်နီးဟုမူကအဲ့ဒီမှာနော်အခန်းကြီး30မှာအေဖဲဩဝါဒအခန်းကြီးနေ့အခန်းငယ်30မှာအပေကြောင့်နီးဟုမူကငါတို့ဒီကောင်းတော်အခြင်းတော်ကိုကျင်ရမည်အကြောင်းအဲ့ဒီမှာရေးကြည့်တာလေ။နော်အဲ့ဒီမှာအရေးကြီးတာလေဆက်ပြီးမှကျမ်းစာကတစ်ဆက်ထဲမှာပြောတယ်ပါတယ်အပေเจ้าနီးဟူမူကငါတို့ဒီကောင်းတော်အခြင်းတော်ကိုကျင်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ထိုကောင်းတော်အခြင်းတော်၌ငါတို့ဒီကျင်လည်ရမည်အကြောင်းဖယားသခင်ဒီငါတို့ကိုပြင်ရှင်တော်မူထင်ပြီမိတ်ဆွေတို့ခရိယန်တော်အားလုံးကိုကျမ်းစာလေးကိုတို့ခရိယန်နဲ့ပြန်ဖတ်ဖို့လိုအပ်တယ်နော်ဒီမှာဘာစားပါပြောပြောသွားတယ်သူကငါတို့ဘာကောင်းမှုမှမလုပ်နိုင်တော့ဘူးလိုက်ကောင်းမှုတွေအရေးမကြီးတော့ဘူးငါတို့ခရစ်ယာန်တွေလုံးဝမရတော့ဘူးဘာမလုပ်နိုင်တော့ဘူးခရစ်တော်ကိုယုံကြည်ခြင်းအဖြစ်ပဲပြောပြောနေတဲ့အရာတွေကမဟာရောနေတာဖြစ်တယ်အပြည့်အဝမပြောချင်တာပေါ့နော်အပြည့်အဝမမှန်ကမှုဒါမဲ့အခုနကျွန်တော်တို့မူရင်းခရစ်ယာန်တွေရဲ့တုံ့တင်ချက်အတိုင်းအဲ့ဒီခရစ်တော်ကိုယုံကြည်လက်ခံတာတဲ့ကျွန်တော်ညီမတို့တွေကဘာလဲငါတို့ဒီကောင်းတော်အခြင်းတော်ကိုကျင့်ရမည်အကြောင်းယေရှုခရစ်၌ပြုပြင်၍
ဖန်ဆင်းတော်မူရာဖြစ်ကြ၏ကြည်စားခရစ်တော်လာခြင်းကို၌ကို၌ကအဲ့ဒီခရစ်တော်ရဲ့ဂျေဇုတော်ကြောင့်ငါတို့တွေကကောင်းသောအကျင့်တွေကိုကျင့်ကြရဖို့ရန်တဲ့ဖြစ်တယ်တဲ့ခရစ်တော်အားဖြင့်ပြုပြင်ချင်းခံရကြတယ်အဲ့ဒီခရစ်တော်ရဲ့ဂျေဇုကြောင့်ငါတို့ကကောင်းတဲ့အလုပ်တွေလုပ်နိုင်သေးတာပေါ့ဘာလို့ငါတို့ခရိယန်တွေမလုပ်နိုင်တော့မှာလဲအဲ့ကြောင့်ဒီဘာစတာရဲ့ဟောပြောခြင်းကခရိယန်တရားကိုတော့တော်တော်လေးကိုလွင်မာသွားစေဖြစ်တယ်အဲ့ဒီမှာဆက်ဖတ်မယ်ထိုကောင်းတော့အကျင့်တော်နိုင်ငါတို့ဒီကျင်လည်ရမယ့်အကြောင်းဘုရားသခင်ဒီငါတို့ကိုပြင်ဆင်တော်မူထင်ပြီးကြည်စားဘုရားသခင်ကို၌ကလည်းကျွန်တော်ခရိယန်တွေနော်ခရစ်တော်ကိုမိမိကယ်တင်ရှင်အနေနဲ့လက်ခံတဲ့ခရိယန်တွေကိုဗာလဲအဲ့ဒီကောင်းတော့အကျင့်တွေမှာငါတို့ကကျင်လည်ရမယ့်အကြောင်းဘုရားသခင်ကလည်းငါတို့ကိုပြင်ဆင်တော်မူထင်တယ်ကျွန်တော်ကိုတော့ကိုယုံကြည်တဲ့ဘုရားကပြင်ဆင်ထားမှာတော့နော်ဘာလို့တို့တွေကကောင်းတဲ့အကျင့်တွေမလုပ်နိုင်ရမှာလဲဆိုတော့ပြောချင်တာခရိယန်ဖြစ်သွားပြီးတဲ့နောက်တခင်ယေရှုကိုလက်ခံပြီးတဲ့နောက်မှာကျွန်တော်တို့မှာကအာကောင်းတဲ့အကျင့်တွေမှာကျင့်လေဖို့ချစ်ချင်းမေတ္တာပြဖို့လို့ဆိုတာလောအပ်နေတည်ကြောင်းเนาะဒါခရိယန်နဲ့တုန်တင်ချက်အဖန်ခံဖြစ်တဲ့အဲ့ဒါကိုနားမလဲပဲနဲ့တရားပါစတာကကျွန်တော်ခရိယန်တွေကဘာမှအကျင့်အကြံဘာမှမလုပ်ချင်းမလုပ်နိုင်တော့ဘူးဆိုတဲ့ဟာလေးတွေကပါရုံနဲ့တရားတွေဖြစ်တယ်ဆိုရလေးကိုကျွန်တော်ပြောပြချင်ပါတယ်ပေါ့နော်ဆိုတော့ဦးစင်းရဲ့စကားကိုတော့ဆုံးချပြီးတော့ဒီအပိုင်းတိတ်ကိုနားကြားရအောင်မယ်ဟုတ်ပြီဆရာနဲ့ဖျားချင်းဆက်လက်တိုင်းအသုံးပြုပါလေလို့နော်ကောဓမဘုရားသူညွန်ပြလို့ဒါယေရှုခရစ်တော်ညွန်ပြလို့သူယေရှုခရစ်တော်စီရောက်ပါတယ်ဆိုတာကိုဒါရှင်းပြဖြစ်တယ်သူရွတ်သွားတဲ့ပါဠိစောစောကကောဓမဘုရားကညွှန်ကြားပါတယ်ဆိုတော့သူရွတ်သွားတဲ့ပါဠိကိုလွန်ခဲ့တဲ့ဆယ်နှစ်ကျော်လောက်ကသူတို့တရားဟောပြင်တရားဟောဆင့်ပုံမှာပေါ့ရွတ်ဖတ်ပြီးတော့လူတွေကိုတသက်ခံသွားတဲ့ပုံကူတယောက်ရှိပါတယ်အက်စကွန်အောင်ဆိုတာโอเคဆိုတော့ဦးစင်ဂျေဇုပါဒီအပိုင်းဒီမှာဒီမှာပဲနားရောမယ်ပြောချင်တာကဒီဘတ်စတာအဆော်ရီဒီဘုဒ္ဓဘာသာနဲ့ပြန်လာပြီးတော့ဘတ်တင်းကွင်းရဲ့ကိုဘတ်စတာဖြစ်ပြီးတော့သူပြောတော့တဲ့အရာတွေကဘုဒ္ဓကျမ်းဂိုင်းမှာလည်းမရှိဘူးဘုဒ္ဓကိုတမန်များဆောင်ဖရားလည်းမပြောခဲ့ဘူးတဲ့ဆိုတော့နောက်ဆုံးအဲ့ဒါလိညာတက်တက်ဖြစ်တယ်လိင်းနေဆိုတာဒီဦးစင်းကသူတာဝန်ရှိတော့သူထောက်ပြတာဖြစ်တယ်နော်ဒါဦးစင်းဖက်မှာလုတ်တင်တဲ့အရာဖြစ်တယ်ဖရာလည်းကြားထဲနေခရိယာမေမတူညီတဲ့အကြောင်းလေးတွေကိုဒီဗီဒီယိုကိုကြည့်မဲ့လူတွေကတော့ကျွန်တော်ပြောပြပေးတာဖြစ်ကျွန်တော်အနေနဲ့ဘယ်ပုဒ်တဘာသာကိုစောကားခြင်းတစ်ခုမှမရှိပါဘူးအဲ့လိုမျိုးတဖြည်းဖြည်းနဲ့ကျွန်တော်တို့အပြာဟန်တောင်မှဆွေးနွေးဖို့ပေါ့နော်တရားနဲ့တရားရဲ့ဘာသာတရားဘယ်လိုလေးမြင်နေဒီဘိုင်းကိုဘယ်လိုမြင်နေဟိုဒီလိုတွန်တင်ချက်ပေါ်မှာဘယ်လိုအဲ့လိုတွန်တင်ချက်ဆိုတာမှန်တယ်လားမှန်ဘူးဆိုတာကျွန်တော်တို့ခရိယာရဲ့ပုဒ်တသာနာရဲ့ပုဒ်อิสลามบาดาเยฮินดูเยကျွန်တော်တို့တရားနဲ့တရားတဒီစကရှင်တွေเนาะဆွေးနွေးခြင်းတွေရလဲလို့တော့လဲလိုအပ်ပါတယ်အဲ့လိုမဆွေးနွေးပဲနဲ့ကိုပူမတိပါမတိဂျာဟူယုံလောက်နေပဲပြိုးပြိုးနေနေဆိုရင်အဲ့လိုပဲအဖာကြီးမှားပြီးတော့နောက်ဆုံးဒီနေရာမှာဆိုရင်ခရိယန်တွေရလူလင်လို့ဖြစ်နေတာเนาะအဲ့ဒီခရိယန်တွေထဲမှာဒါမူရင်းခရိယန်တွေမဟုတ်ဘူးเนาะ AD 1519ပိုင်းမှာပေါ်လာတဲ့ခရိယန်တွေကြောင့်မူရင်းခရိယန်တွေလည်းနာမည်ပြတ်တယ်နော်ဆိုတော့အဲ့ဒါလေးကိုကြိုးပြချင်တယ်ဒီ part 2မှာဆိုရင်စိတ်ဝင်စားစရာကောင်းတာကအဲ့လိုလင်ညာပြီးတော့ပြောဟောတော့တဲ့နောက်ဘုကိုဒီတယောက်ကဒီစကားမျိုးပဲနောက်ဆုံးအဲ့ဒီညီအကိုခရိယန်တို့ရဲ့ pastor တောင်းမှသူ့ကိုပလင်ဘွားနေနော်တရားဝန်သူတို့အတင်းတူတယ် excommunication လုံးဝသူပြောတာတွေအကုန်မှားပါတယ်သူ့ရဲ့စရာသူ့ရဲ့တရားတွေမဟောကြနားမထောင်ကြနဲ့တော့သူ့ရဲ့ဟောပြောတဲ့ခွဲရှိရင်မနားထောင်နဲ့တော့အဲနော်အဲ့လိုတီတောင်ပိတ်ပြင်းသွားပြီးတော့သူ့ကိုဘယ်ရတဲ့အခြေအနေရှိတယ်အဲ့ဒါ part 2လာမဲ့ဒီ video အပိုင်းထဲမှာပြန်လာအောင်မယ်เนาะမဟုတ်တာလို့တဲ့လူရဲ့နောက်ဆုံးအခြေအနေကတော့တကယ်ပဲစိတ်မကောင်းစရာတကယ်ကိုသူ့ကိုယ်တိုင်ဟောပြောနေတဲ့အတင်းတော်ကနိုင်ကသူ့ကိုပြန်ပေါင်းထုတ်ခဲရတယ်ဆိုတဲ့အဆင့်ဖြစ်သွားပါတယ်ဆိုတော့ဒါpart 2မှာပြောပါမယ်เนาะဒီမှာပထမအနေနဲ့ဒီဗီဒီယိုကဘယ်သူ့ကိုမှဆိုကားလိုချင်မရှိဘူးဒါတစ်ဖက်ဗုဒ္ဓသာသနာရဲ့အမြင်ဒီဖက်မှာညီအကိုခရိယန်ရဲ့အမြင်မူရင်းခရိယန်ဖြစ်တဲ့ကျွန်တော် Roman Catholic ခရိယန်တွေနဲ့တမန်ကျမ်းစာရဲ့အမြင်ကိုစုတော်ပေါင်းစုံကနေ
ဖော်ပြပေးခြင်းဖြစ်ပါတယ်ကြီးစုတဲ့ပုဂ္ဂိုလ်တွေအားလုံးကျေးဇူးပါပဲဒီဟာတွေနဲ့ပတ်သက်ပြီးတော့ discussion လုပ်ချင်နေဆိုရင်တော့ဘသူမစိုးဖာရာကို group မှာလာရေးပြီးတော့ messenger မှာလာပြီးတော့discussion လုပ်လို့ရပါတယ်ပေါ့နော်ပေါ်ပြီးမှ clearly more discussion ပေါ်ပြီးမှdiscussion လုပ်ချင်နေဆိုဘယ်သူမဆို welcome ပါလို့ပေါ့နော်ကျေးဇူးပါပဲဦးစင်းနဲ့ကျေးဇူးပါပဲเนาะ okay ဒါတော့ခရီးရနေဒီနေရာမှာတော့ခရီးရနေရတော်တော်လေးကိုမျက်နှာပြက်ရတာ TV တော့ရမှန်တယ်ဒီလူတယောက်ကြောင့်ငခုမတကောင်ကြောင့်တထေးလုံးကပုတ်ရတော့မှာเนาะဆိုတော့တတိထားစရာပါလို့အားလုံးကျေးဇူးပါ bye bye thank you ကဲဗီဒီယိုဖိုင်လေးကတော့ဒါပါပဲအားလုံးတို့ဓမ္မချစ်ခင်သူတော်စင်များဖာသာမာတိမနာလိန်ပြောပြချက်တွေကိုနားထောင်ပြီးတဲ့အခါမှာဒါဘုသူတ္တအနေနဲ့အများကတော့ရရှိသွားကြပါလိမ့်မယ်ဘုသူတ္တဆိုတာဟာတဲ့ရှင်းသင်ရှင်းထိုက်တာကတော့ရှိကြရမှာဖြစ်ပါတယ်အလုံးတော်ဓမ္မချစ်ခင်သူတော်စင်များမိမိတို့ဘာသာနဲ့ပတ်သက်တဲ့ဘုသူတ္တများကိုအမြဲတမ်းတူပွားအောင်ကြိုးစားပြီးတော့နေကြတယ်လို့မိမိဘာသာမှတခြားသောဘာသာရေးနဲ့ပတ်သက်တဲ့တိထားသင့်တိထားအပ်တဲ့အကြောင်းအရာဘုသူတ္တများကိုလည်းပဲဒါမိမိတို့တတ်နိုင်သလောက်ကြိုးစားရှာဖွေကြရမှာဖြစ်ပါတယ်။ကဲအလုံးစုံဓမ္မချစ်ခင်သူတော်စင်များဘာသာရေးဘုသူတ္တများဘာသာရေးတိညံများတူပွားရရှိကြ၍အလုံးပဲကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာအသက်ရှိကြစွာနဲ့မြတ်ဗုဒ္ဓရဲ့သာသနာကျူးကိုလည်းပဲစားတတ်တဲ့ဘုသေးဘူးဆောင်ရွက်နိုင်ကြကုန်သောတရားသိမည်မျက်နှိပ်ပံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။